เมตตาณีตากรโลกะตมะปัตตุทุกขังกะโรเมตตาติตะละรันติเหตุทุกขังโตพุทธิดาปะสาโลกิตัตตวะอลีลีโคเมปอละโลกะตะกะบาต้วนไหนเมตตาณีตากรเมตตาเอลุภเวภิวปะเวงเวละมิญญีติ ปัมมะตัตตวะตะตวยเอเมยะเสบอกอะตะเยชุงกะกัมมันสวาทุกขังกะโรตุแลวันตางาเลชวยเปียงณะลุงไสวันลันลายะคุฉันตาโกปิ่หละยะปาตุยะแลเกวะเปละมะคะอะเอยะบอชุเมยะอะตะเยทุมปะปะเสตะติ เมตตาติตะละรันติหิเมตตาพ้วยละยะอเอตะสังติอะยังอวาโรภิเมตตาติตะละรันติหิเมตตาพ้วยละยะอเอตะสังติอะยังอวาโรติโหติตะบงบงล้วนถ่มมวนมะละทิด้วยอกังตาอสากะบะคิปวยปีปีไนปีเนเมสวาตัตตวาโรติ ทุกขันตุโกสัยเอกาเบยังกวายล้วยวันตาตะกวะฉันตาจะบาสิกงตะติอาลันตอเตยาชิเคนตรอสินเมีย32ตะบงอะยะเสเมนะอนันตเสจาวลามาชิจะกงตอ อนันตตัตตวะฤเบยังคะเถิงกิญญ์จะเสบสัญญะคะเถิงกิญญ์จะเสบโหสิทธิ์นบะฉันตาจินเนี่ยยิส่งจะเสบเมตตาธรรมฤโพลุจะอ่ออะลุเมตตาโพสาไบคลีฤบงยิรุสุเปเรนอกะไล่ปี้ดอกะข้าวสีติญญีติญญุที่สวนไล่จะปี้เดกะอาลุงต้องข้าวสีเมตตาโพจะอ่อโกสิทธิ์นะเพียง เอยังกวาเอยังกวาฉันตาจะบาสิฉันตาจะบาสิโอสัยนะเพียงเอยังกวาฉันตาจะบาสิ เมตตานะลังเมตตานะลังโกสิตังโกสิตังชวนจงจะบาสิเมตตานะลังโกสิตังชวนจงจะบาสิ เมตตาเยสังโกสิภังเอชัญจะบาสิเมตตาเยสังโกสิภังเอชัญจะบาสิเมตตาเยสังโกสิภังเอชัญจะบาสิ
Nandi Iyam Dodama Tosanaimbase Kandi ดาวะซาลอกิตัตตวะลีลีโกมีปอละลอกตะกะวะด้วยไนเมตตาเมสุตะโกมิตติหุตอเมสุตะกะนัปปะเมจีติตัปปะระนิเนญะญะคะไทโสกาลไดมาตุผงโลอะคะยะคังจังไลซวาป่วนติหอดุมุขะมะตวะผิดบาเสตะริ เมตตาบุพพาทุกขันติณเมตตาติหุตอเมสุตกะนัปปังอิยะนะภิวาติตัตถังอหมออกงตปะสาลุโยนัปปะตัตตวาโตติตัปปะระนิเนญะญะคะไทโสกาลไดมาทุกขันตุก็ไส้นะพะโลไอ้สาภิญปิกาจွယ်วะจันตารอมูจะบาเสกงตะติ1963ရဲ့အဆုံးလဆန်း33ရက်ညချန်ကာလခန္ဓာနာယီမိနစ်30အချိန်ကစတင်လို့ရန်ကုန်မြို့တိရိမင်္ဂလာကဗတ်အေးစေရီတော်သာသနာပါဠိစနေအသင်းကစေရင်ကျင့်ပါသောဓမ္မသဘင်ကိုယခုခါမေတ္တာအာသီသမေတ္တာပဌနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲ အခဲလို့လာကြသောတရားချက်ခင်သူတော်ရှင်ပေါင်းတို့နှင့်တကွ30တပုံးအရ30မျက်နှာအနန္တစัจ java လာမှာရှိကြကုန်သောအနန္တတတ္တဝါတွေပေးရခသိခင်ချင်းကြပါစေဆင်းရဲခသိခင်ချင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေကိုစိတ်နှပါချမ်းသာခြင်းနှင့်ပြည့်စုံကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီ ဤနေ့ဆင်ကျင်းပါတဲ့ဓမ္မသဘင်ပွဲအခဲလို့လာကြသောတရားချက်ခင်သူတော်ရှင်များအားလုံးမှတ်သားနိုင်ဖို့ဓမ္မကထာကိုတော့ဘုန်းကြီးတို့ကဆုံလာပြီနေ့တို့ရောက်ဖို့ရန်ကြားမှာတရက်ပဲဘုန်းကြီးတို့လိုတော့တယ်ဆိုတော့ကဆုံလာပြီနေ့ရဲ့အကြောင်းအရာကိုဘုန်းကြီးတို့တရက်ကြိုပြီးတော့ဒီကနေ့ဟောပြဖို့ဒီလိုရွယ်ထားပါတယ် ကဆုံးလန့်သည့်ဗုဒ္ဓနေဆိုတဲ့အကြောင်းအရာလေးကိုဘုန်းကြီးတို့တို့ဒီကနေ့ပရိသတ်အားပြောပြသွားမှာပါမြန်မာစကားကဆုံးဆိုတဲ့ဒီစာလုံးမှာကကြီးနဲ့ဟိုဘက်က
ซาลินลีเนี่ยนักขุปังสัตเตเนี่ยมากะตระกะเยโลอธิเบถั่วปี้တော့ซုံโซเดสะลုံးกะไฉนะกะหนีปี้တော့อีโกอุปยองปี้တော့เอ้อล่ะไฉนะโลโซยะมากูซုံนะโลเปียงโซไล่ได้ด้วยจังมุโลอธิเบกะบาผิดตั้วตะเลนโลสุดอเยเป็ดเดละโลอธิเบยะ กันอุดะกันเซ็งเดติอิทธะอิตตะตมัยมาเตติกันเซ็งกันเซ็งติวัฏฐะเบอิการัตตะอุการังกัตตวะกะสงติโหสติโลดาชี้อองจำญาเปาะเอ้อกันซงโดมะหอกะซงบุเยสกะไตซุกันเซ็งบาเลซุรเยเป็ดเตละ ไอ้เหยียบแยกเตลั่นมาตะวิจุตะเมสวพยาโกรอเปญเยมียาผิดเตปริโภกะสีดีตะสูผิดต่อหมู่ต่อบริปิญญีโกอ๋อเหยียบแยกเตลั่นมาบริปิญญีแลอะไตเสร็จสีรอบริปูษาแลผิดสีรอตะเนียภิญปริโภกะสีดีอะเยปูโซยาแลยောက်สีรอสุบิรอ เอรากะสงละมาบริเวณโกยีต้นจะราหาดาพุทธปูชาตะนีบอดิปูชาเอ้นอกตะမျိုးอธิจะပြောရင်တော့ปริโภกะสีดีอะยีปูโซเดละဖြစ်ပါတယ်အဲ့ဒီလိုပရိဘောဂစီတီထိုက်တဲ့ညောင်မင်းကိုရေသွန်းတဲ့လမှာဒီလမ်းရေလမ်းကြီးဆိုတဲ့ဝိသကာနက်ခတ်နဲ့စမ်းရှင်းပြီးတော့ ဝိသကနက္ခနဲ့လာပြီးဝင်တဲ့ကောင်းကင်မှာတည့်တည့်ကြီးထွန်းတဲ့ဒီကဆုံလမ်းပြီဆိုတဲ့နေ့မှာမြတ်ဗုဒ္ဓနဲ့ပတ်သက်လို့ထူးခြားတဲ့အချက်အလက်ပေါင်းဟာဘုန်းကြီးတို့စုဆောင်းရှာဖွေကြည့်တာအားလုံးအချက်အလက်ပြိဿာကြီးငါးခုရှိပါတယ်မြတ်ဗုဒ္ဓနဲ့ပတ်သက်တဲ့ထူးခြားတဲ့အချက်အလက်ပေါင်းဟာဒီကဆုံလမ်းပြီနေ့မှာ งานမျိုးတိုက်တိုက်ဆိုင်ဆိုင်ส่งတွေ့လာတာကိုဘုန်းကြီးတို့စာပေမှာရှာဖွေလို့တွေ့ရတယ်အဲ့ဒါလေးတွေကိုဘုန်းကြီးတို့ပရိသတ်အားစာရွက်ကလေးများရိုက်ပြီးတော့ဝေငှပေးကမ်းထားတာရှိပါတယ်ပထမဆုံးစာပိုက်ကလေးကိုကြည့်လိုက်မယ်ဆိုရင်လေသင်ချေကိန်းတသိန်းကကြုံသုမေတ္တာလုံးညွန်ပြောင်းဘွယ်အောင် ဒီဘက်ထံဘဝလျာမောက်ခုံစုပန်နေလာပြေຫນွေກະສົງလို့ສາລະລີສູກ້ອງພຸ້ນຍີໂຕຕີກ້ອງຖ້າອັນນັ້ນກໍອະລົງປະໄຕຕະຄောက်ໄລຊູປີ້ໄດ້ອາກາມາຕົງກောက်ຕິນຍີຕິນຍຸດທີປູຊໍຈາຍາອໍເລເຊຈີເກງຕະໄຊກາຈົງ သုမေတ္တာလုံးညွန်ပြောင်းဘွယ်အောင်သုမေတ္တာလုံးညွန်ပြောင်းဘွယ်အောင်ဒီဘက်ထံဘဝလျာမောက်ခုံဒီဘက်ထံဘဝလျာမောက်ခုံစုပန်နေလာပြေຫນွေກະສົງစုပန်နေလာပြေຫນွေກະສົງအလုံးသုံးောက်ပူဇော်ရအောင် สุปันเนลาภิเนกะสาเลติจิเกตะไกกะจงทุมิตาลัญญ์ปิ้งบวชอดิเวธัมมะวันละยามอกขังสุปันเนลาภิเนกะสา
ကဆောင်းကဆောင်းလာပြီဘုဒ္ဓနိဆိုရမှာဘုဒ္ဓရှင်တော်နဲ့ပတ်သက်ပြီးတော့ဒုကြတဲ့အချက်အလက်တိုက်ဆိုင်သောအချက်အလက်၅ခုရှိရမှာခုနံပါတ်၁ကသုမေတာရှင်အသည့်ဘဝတော့ကဒီပင်ကရမြတ်စွာဘုရားရဲ့ခြေတော်ရင်းမှာဘုရားစုကိုပန်းယူတော်မူခဲ့တာဟာလည်းပဲဝိသကနက္ခနဲ့လာစံတို့မွန်တဲ့ အပြိုင်ပြုတ်ပြီးတော့ကောင်းကင်မှာမွန်တဲ့ဝိသကပုံနာမဒိဝတာစာလိုပြောရင်ဝိပါခာပုံနာမဒိဝတာဝိသကနက္ခနဲ့ဆန်းရှင်းပြီးတော့လပ်ပြီးတဲ့နေပဲဟောလွန်ခဲ့တဲ့၄သိန်းရှိကဘာတသိန်းတုန်းကကဆုံလဆိုတာရှိသလားလို့ကတိကသမေးစရာရှိတယ် ကဆုံလဆိုတာလင်းသိရှိကဘာတသိန်းကရှိရှိမရှိရှိရေပြတ်တဲ့လဆိုတာတော့ရှိရမှာဒါကယုတ်တိပေါ့အဲဒါကိုမကြိုင်းနိုင်ဘူးဆိုလို့ရှိရင်ဝိသကနက္ခနဲ့လနှစ်ခုပြန်ပြီးတော့မွန်တိတယ်ဆိုတဲ့အချိန်မှာသုမေတာယသိဟာဒီပင်ကရာဘုရားရဲ့ခြေရင်းမှာစုပန်ခဲ့တယ်ဆိုလို့ရှိရင်တော့ဒါကြတော့ဘုန်းကြီးတို့ဒါညင်းလို့မရတော့ အဲဒါကြောင့်လောလံပြီးသောလေးသိန်းရှိကဘာသိန်းကာလအမရဝတိအမရဝတိဆိုတဲ့နေပြီးတော်မှာသုမေတာမြတ်စွာအတုမေဒ္ဒခေါ်တဲ့တတိသမိဘနှစ်ပါးကွယ်လွန်သောအကျဉ်းရတဲ့ဂရေရှိစေသောပစ္စည်းများကိုအကုန်လုံးဆွတ်လွတ်ဆွတ်လွတ်ပြီးတော့ဗျာမပွင့်ငယ်ကြိုတင်ပြီးတော့သူရသိလုံးနေမိတာ ညာစာဘုရားပွင့်တော်မူလိမ့်မယ်ဆိုတဲ့သတင်းကတော့ဘုန်းကြီးတို့ဂေါရမဗုဒ္ဓခေတ်ဆိုလို့ရှိဘုရားမပွင့်ခင်တဲ့ကြိုကြိုတင်တင်အနှစ်တထောင်ကလာကောလာဟလကြိုပြီးတော့ဖြစ်တယ်ဒီလိုပဲနေမှာပါဒီပင်ကရာဘုရားရှင်ကိုရောမြတ်မပွင့်မိကလည်းပဲဗုဒ္ဓရှင်တော်ပွင့်လိမ့်မယ်ဆိုတဲ့သတင်းဟာဗုဒ္ဓကောလာဟလကကြိုပြီးတော့ဖြစ်နေပြီးသားပါ အဲ့ဒီဒီပင်ကရာဘုရားရှင်ပွင့်တော်မူတဲ့ကကဘာမှာဒီပင်ကရာဘုရားရဲ့ရှေ့ကတဏင်္ဂရာယမေတင်္ဂရာယသရဏင်္ဂရာယဘုရားသုံးစုလွန်တော်မူခဲ့ပြီးပြီသတ္တုဒ္ဓအမြောက်ဘုရားဖြစ်တဲ့ဒီပင်ကရာဘုရားရှင်ရဲ့ခြေတော်ရင်ချမှာတိသုမေတာကဆုလာပြီးတော့ပန်ပြစ်တာ ဒီတော့ကြိုပြီးတော့ပရိသတ်ကြီးတွက်ချက်ထားဖို့ကောင်းတာက၄သိန်းရှိကဘာတသိန်းမှာညဆောဘုရားကိုရောမြတ်ပေါင်း28ရှစ်စုပွက်24စုပွင့်တော်မူတဲ့ဘုရားတို့ထဲမှာဘုန်းကြီးတို့ဂေါရမဗုဒ္ဓသည်24စုသောဘုရားတို့ထံမှာဗျာဒိတ်ရတယ်လို့ဒါမှတ်ရ တဏင်္ဂရာမေတင်္ဂရာသရဏင်္ဂရာအဲ့ဒီသုံးစုကိုလွန်သွားပြီဒီပင်္ဂရာကြမှာဗျာဒိတ်ခန္ဓာအရိကဏိတောင်းလျှောက်လာလိုက်တာဤဘာဒကကဘာရောက်တော့ကကုသံကောဏဂုံကတ္တပအထိအဲ့ဒါနှစ်ကျိန်းနဲ့၄စုအဲ့ဒီမှာဗျာဒိတ်ရမိမိကိုယ်တိုင်လို့ဆိုရတဲ့ဂေါရမဗုဒ္ဓအပါဝင်ဆိုရင်တော့အလုံးဟာဘုရားပေါင်း28ရှစ်စုဖြစ်ပါတယ် အဲ့တော့ဂေါရမဗုဒ္ဓကိုခြံထားအရှိကလွန်ပြီးတဲ့သုံးစုကိုခြံထားရင်အာလုံးဗျာဒိတ်ရတာပရိသတ်ဗျာဒိတ်ခံယူခဲ့ရတာနှစ်ကျိတ်နဲ့၄စုလို့သူတို့ခြားကြနောက်တခါထူးခြားတာလေးဆက်ပြီးတော့မှတ်ရမယ်ဆိုရင်၄သိန်းရှိကဘာတသိန်းကာလနှစ်ကျိတ်၄စုသောဘုရားတို့ထံဗျာဒိတ်ခံပြီးတော့ယဟန်ဘဝ ရခဲ့တာကပရိသတ်ရဲ့စုစုပေါင်း၄သိန်းရှိကဘာတသိန်းမှာကိုးဘဝပဲရခဲ့တယ်တဲ့။ရရေးရတာကဘုရားပေါင်း24ရှိလေးစု၊ယဟန်ဖြစ်ဘူးတာကကိုးစုသောဘုရားတို့ထံမှာကိုးဘဝပဲရခဲ့တယ်လို့။ပါပစီတဲ့ဘာဝဒုံလဘကိုစေဝင်စားတဲ့ပုဂ္ဂိုလ်များအတွက်ဒါဟာတသိတစောင်းမှတ်သားဖို့ကောင်းတဲ့အချက်ဖြစ်ပါ ဘုရားလက်ထက်မှာယဟန်ဘုရားရခဲ့တယ်ဆိုတဲ့အသေးစိတ်ကိုဒီကနေ့ညဟောပြောပွဲမှာဘုန်းကြီးတို့မဟောပါဘူးကိုဘုရားရခဲ့တယ်ဆိုတာတော့မှတ်မိရဲ့ဒါပြီးတာအဲ့တော့ဒီပင်ကရာဘုရားမပွင့်ခင်ကတည်းကပစ္စည်းတွေအကုန်စွန့်ပြီးတော့တောထွက်လို့ရသေးလုံနေတဲ့သုမေရာယသိ
เดบิงกระบะยะกุรอญะป้วยลุตังกะรอ2ทิ้งจ่อรุเนรันมันวรีสุระชวยญุรอกูสังขังวินอเมสุระกะญุตุญุตาริพะยาจ่อรอหมู่เมลั้นบ่กุโลโมอุจะผิมาโกกะสุลละสุรโบกะยวาบิเอรอลั้นนี่ตันศีรีลุจะลั้นนี่คินญะชวนนี่บวชดิตุ๊ดินศีลินญะตะญูลุงพะยาจ่อมากูจูซูบุ မျိုးကမောင်းမှန်ပြင်ဆင်နေတဲ့အစီအစဉ်တွေကိုတွေ့တဲ့အခါတောကနေမျိုးဝင်လာဆွမ်းခံတဲ့သူ့မိဓာရေသေးကဘာများလောက်ကြတာလဲလို့မေးကြည့်တော့အာဘုရားကြွမှာမို့လို့လမ်းနေပြင်ကြတာအာသူလည်းပဲဝေယဝိဆကုသူနည်းနည်းလှုပ်ချင်ပါတယ်ဆိုပြီးတော့ဝေယဝိဆဝင်လို့တော့ရှုံးပွဲအထူးဆုံးနေရာမှာသူကတာဝန်ယူလိုက် ဘာကြောင့်ရှုပ်ွက်အထူးဆုံးနေရာတောင်းယူသလဲဆိုတော့အခက်ခဲဆုံးသောအလုပ်ကိုလုပ်ပြီးတော့ခက်ခဲခဲတဲ့သူကကောင်းမှုပြုကျင်လာတခြားလူတွေရဲ့စိတ်ထားနဲ့မတူတဲ့အချက်ဟာဒါပါပဲလူအများစုကတော့လွယ်ကူတဲ့အလုပ်ကိုလုပ်ပြီးတော့လွယ်လွယ်ကူကူပဲစီးပွားချမ်းသာကိုရချင်တယ်လွယ်လွယ်ကူကူပဲကောင်းကျိုးစီးပွားကိုဖြစ်ချင်ကြ တော်တော်ဟောဒီမှာဘုရားလောင်းတော်ဖြစ်လာမဲ့သူမေတာရှင်သိက္ခာတော်အခက်ခဲဆုံးနေရာယူပြီးတော့လမ်းပြင်းမြတ်စွာဘုရားနဲ့သံဃာနှစ်သိန်းကကြွလာပြီလမ်းကပရိသတ်ရေပြင်လို့ခင်းလို့မပြီးဘူးအဲ့တော့ဘုရားရှင်တော်တော်မြတ်ကြွလာတဲ့ရှေးတော်မောက္ကန်နေတဲ့လေးတောင်လောက်မြတ်တန်ဖိုးတပြံမြတ်လောက်ကျန်နေတဲ့လမ်းကလေးမှာဝင်လျာလီမှောက်တက်ပြီးတော့ ဘုရားတပည့်တော်ရဲ့တကောလုံးအရှင်ဘုရားကြားတော်မူမဲ့လမ်းကိုတဒါခင်းလို့လှူပါဤကြောဘောကရှောက်လန်း၍ကြွမြန်းတော်မူပါဆိုပြီးတော့ကိုယ်ကိုလမ်းခင်းပြီးတော့ဘုရားမြတ်စွာအားလှူပြီးအဲ့ဒီဘုရားကိုယ်တော်များရဲ့ခြေဦးမှာပဲသူသည်တမ္မာတံဘောဓိစုကိုပန်ခဲ့တာသူရဲ့ဆန္ဒဝရိယတွေကအလွန်ပြင်းထန်သည်ဖြစ်ခြင်းကြောင့် အဲ့ဒီဘဝမှာဘယ်လျင်သူသည်ဘယ်ဖို့ကိုရနိုင်ယူနိုင်တဲ့ယောက်ျားပဲမဲဘောကိုရနိုင်ယူနိုင်တဲ့ယောက်ျားတယောက်ဖြစ်ကလေးကနဲ့သူ့လက်ကမ်းရှောင်းနေတဲ့မဲညံဖူညာနဲ့နိဗ္ဗာန်ကိုမရမယူသေးပဲနဲ့ဘုရားစုကိုဘာကြောင့်ပန်တယ်လို့ဆိုတော့သူရဲ့ရည်ရွယ်ချက်တွေကိုဖော်ပြထားတယ်ဒေနောတာရိယ မௌတ္တမောစီယံတံတောသမီယံအတ္တတောအတ္တသေယံသုဒ္ဓောသောရိယံဗုဒ္ဓောဘူရိယံပြိဋိဘုဒ္ဓောပြိဋိဘယံရွယ်ချက်ရှိပါဒိဋ္ဌောတာရိယံအဟံဃာတိတိဏောဘဝသန္တရခရီးကေကိုကူးမြောင်းနိုင်လို့ရှိယံ ဝါကူးမြောက်ပြီးတဲ့အခါမှာဒါရယံဝိနယမြတ်သောသတ္တဝါဒီကိုလည်းပဲဘဝသန္တရာခီးကဲမှာကူးမြောက်စေအံ့ဒိဏ္ဍဒါရယံဘဝသန္တရာပင်လေကောငါကူးမြောက်နိုင်ရင်သတ္တဝါတွေကိုလည်းကူးမြောက်စေမယ်မௌတ္တမောစီယံ မௌတ္တငါကိုယ်တိုင်ကကိလေသာနှောင်ဖွဲ့မှလွတ်မြောက်ပြီဆိုရင်သို့မဟုတ်မௌတ္တငါကိုယ်တိုင်ကဘဝသန္တရာမှလွတ်မြောက်ပြီဆိုရင်မောစီယံသတ္တဝါပေါင်းကိုလည်းပဲကိလေသာနှောင်ဖွဲ့သို့မဟုတ်ဘဝသန္တရာဝုကလွတ်မြောက်စေမယ်တတ္တယရေကြကဒန္တောတမေယံ တန်တော်ငါကိုယ်တိုင်ကိုယ်ရုံးနှုတ်ရုံးစေရရင်ကြည့်ခဲ့ပြီးပြီဆိုရင်ဓမ္မေယသတ္တဝါတွေကိုငါယင်ကြည့်အောင်ဆုံးမမယ်တန်တော်ဓမ္မေယငါကိုယ်တိုင်ယင်ကြည့်ပြီးတဲ့အခါမှာသတ္တဝါတွေကိုယင်ကြည့်အောင်ဆုံးမမယ်ဒီကနေ့ဘုန်းကြီးတို့ဟောနေတာနဲ့မတူတာ တန်တရာခရီးကငါလွန်မြောက်ပြီးရင်တတ်တော်တွေကိုလွန်မြောက်အောင်ငါလုံးမယ်ဒီကနေ့ဘုန်းကြီးတို့ကဟောပြောပြတာနေတာကကိုကိုယ်တိုင်လွန်မြောက်ပြီလို့လားလို့မေးစရာရှိတယ်ကိုကိုယ်တိုင်လည်းပဲမလွန်မြောက်သေးဘူးသူတော်ဘာတို့လည်းပဲနည်းနည်းပါးပါးလွန်မြောက်တဲ့နီလမ်းများရလေးမလားရပါစေဆိုပြီးတော့ဘုန်းကြီးတို့လည်းပဲပြောပြနေတာ
ဒီတော့တိတ်ကငါဒီဘဝခကြီးကေကိုလွန်မြောက်ပြီးရင်တတ်တော်တွေကိုလွန်မြောက်ငါဆောင်ရက်နေကငါဒီကိလေသာအနှောင်အဖွဲ့တန်တရာဝဟကလွတ်ပြီးလျင်တတ်တော်တွေကိုငါဒီလွန်မြောက်စေမယ်သုံးကြတော့ဒံတော်ဓမေယံငါကိုယ်တိုင်ယဉ်ကျေးအောင်ရှိဥစွာလွတ်ပြီးတော့ငါယဉ်ကျေးပြီးတဲ့အခါမှာတတ်တော်တွေကိုငါယဉ်ကျေးအောင်ဆုံးမမယ် နမလေးမှာဗန္တောသမေယံငါကိုယ်တိုင်ငြိမ်းချမ်းပြီးရင်သတ္တဝါတွေကိုငြိမ်းချမ်းအောင်ငါဆောင်ရွက်ပေးမယ်ကိုယ်ကိုယ်တိုင်ငြိမ်းချမ်းအောင်အလုပ်လုပ်ပြီးတဲ့အခါမှာသတ္တဝါတွေကိုငြိမ်းချမ်းအောင်ငါလုပ်မယ်ဓမ္မလာကြတော့အတ္တထောအတ္တသေယံ အတ္တတော်ငါကိုယ်တိုင်သက်သာရရှိပြီးတဲ့အခါမှာအတ္တသေယံသတ္တဝါတွေကိုသက်သာရငါရစေမယ်။ငါကိုယ်တိုင်သက်သာပြီးတဲ့အခါမှာသတ္တဝါတွေကိုသက်သာအောင်ဆောင်ရမယ်။ကာယကဒုက္ခ၊စရတိကဒုက္ခ၊သမဟုတ်ခန္ဓာဒုက္ခ၊သမဟုတ်ကာမဝကိလေသာကိုဝိပါကဝသုံးပါးဖြင့်နှိမ့်ဆက်ခြင်းမှပင်မနဲ့သတ္တဝါတွေ ငါကိုယ်နဲ့သက်သာအောင်ဆောင်ရွက်ပြီးလေသူတို့တွေကိုငါသည်သက်သာအောင်အားထုတ်ပေးမယ်။နံပါတ်6မှာသုဒ္ဓောသောရိယံသုဒ္ဓောငါကိုယ်တိုင်ကိလေသာညစ်ခြင်းမှတန်ရှင်းစင်ကြပြီးတဲ့အခါမှာသောရိယံသတ္တဝါတို့ကိုကိလေသာညစ်ခြင်းမှတန်ရှင်းစင်ကြအောင်ငါဆောင်ရွက်မယ်။နံပါတ်9ကြတော့ဗုဒ္ဓောဘောရိယံ ဘုဒ္ဓငါကိုယ်တိုင်ဘောဓိဉာဏ်ကိုရပ်ပြီးတဲ့အခါမှာဘောရိယံတတ္တဝါတွေကိုငါရတဲ့ဘောဓိဉာဏ်ကိုဝေငှမယ်။ငါကိုယ်တိုင်ဘောဓိဉာဏ်ကိုရပ်ပြီးရင်ငါရတဲ့ဘောဓိဉာဏ်ကိုတတ္တဝါတို့အာဝေငှမယ်။ငါဗုဒ္ဓဖြစ်ပြီးရင်တတ္တဝါတွေကိုဗုဒ္ဓဖြစ်အောင်လုပ်မယ်ဆိုတဲ့ဘာသာပြန်ကိုပရိသတ် ကကြိုက်ချင်မှကြိုက်မှာဖြစ်နိုင်ခွင့်ရှိပါတယ်။ညဗုဒ္ဓရဲ့သာသနာမှာဗုဒ္ဓဖြစ်ခွင့်မရှိတဲ့ပုဂ္ဂိုလ်ရဲ့လို့မရှိဘူး။သို့တော့ဗုဒ္ဓအမျိုးအစားတော့ကွာလိုက်တယ်။သုဒ္ဓဗုဒ္ဓလားပြည့်စေကဗုဒ္ဓလားသဗ္ဗညုဗုဒ္ဓလားဗုဒ္ဓအမျိုးအစားတော့ကွာလိုက်တယ်။သို့သောအများနဲ့ဆိုင်ပြီးတော့သိပြီးတော့ကွန်မွန်ဖြစ်အောင်ပြောဖို့ကောင်းတာကတော့ဗုဒ္ဓဘောရိယံငါကိုယ်
ဒီဘုရားအဖြစ်ဆိုတာကိုငါးသာလေးဖြစ်ခွင့်ရှိတယ်။တမသာမောရိညံကိုငါးသီးသာလေးရရွယ်ခွင့်ရှိတယ်။နာမရဘတရားသတ္တဝါတွေရရွယ်ခွင့်မရှိဘူးလို့ဘုရားရှင်တော်ရဲ့ဒီအယူအဆဘုရားသာသနာသမိုင်းမှာ အမြင့်ဆုံးအဆင့်ပြည့်တဲ့ဗောဓိဉာဏ်ကိုတူရီပိုင်ပေါ့လေဒါမနုပိုလိုက်လောက်ထားတယ်ဆိုတာဘုရားဘာသာမှာမရှိဘူးအဲ့ဒီအသေးလေးကိုကသိပြီးတော့ချစ်စရာကောင်းတာဗုဒ္ဓဘောရိယံငါကိုယ်တိုင်ဗောဓိဉာဏ်ကိုရပြည့်ရင်သူတော်ဘာတို့ကငါကြတဲ့ဗောဓိဉာဏ်ကိုဝေငှမယ်အမရှိမှာပရိနိဗ္ဗုတ္တောပရိနိဗ္ဗာယံပရိနိဗ္ဗုတ္တတဆက်တည်းနိခသိင္ငါမဉ္ဇိပြီဆိုရင် ပရိနိဗ္ဗာန်ရဲ့သတ္တဝါလောကကြီးတစ်ခုလုံးမှာလောင်နေတဲ့တည်းမိတယ်ကောငါငြိမ်းချမ်းအောင်ဆောင်ရွက်မယ်။ဘုရားမဖြစ်ပြီမိမိစိတ်ထဲမှာချမှတ်တော်မူလိုက်တယ်အဲ့ဒါရွယ်ချက်ရှိပါ။အများသိထားတဲ့ဇလုံးလေးနဲ့ပြောရရင်ပရိသတ်ရေလောကတ္ထစရိယဆိုတာကိုရှေ့တန်းမှာတင်ထားတာ။ဘာစရိယလဲ? လောကတ္တစရိယညာတ္တစရိယံဗုဒ္ဓတ္တစရိယံရေလောအများသိကြတဲ့စရိယ၃ပါးမှာလောကတ္တစရိယသည်ရှေ့ဆုံးမှာရှိလောကတ္တစရိယချစ်သူမုန်းသူယံသူမိတ်ဆွေလူကောင်းလူဆိုးဝေသူနေသူမြင်မှုသူမမြင်မှုသူအပန်းဖြူအပန်းမဲ without discrimination cast a color creed ဘာမှဒါတွေကိုခွဲခြားချက်မရှိဘဲနဲ့ striving welfare for all beings မြေတိတ္တဝရဲ့ကောင်းကျိုးကိုမဆိုငါဆောင်ရွက်မယ်ဆိုတဲ့ရွယ်ချက်ဟာ
ဒါဘာခေါ်လဲဆိုရင်လောကထစရိယသေပင်တွေကသီးသမျှအသီးကိုအဲ့ဒီသေပင်တွေဘယ်တော့မှပြန်မစားပါဘူးဒီလူတွေပဲအကုန်စားမာမာတွေကထသမျှနိုးရီတွေကိုမာမာတွေပြန်မတော့ပါဘူးဒီလူတွေပဲအကုန်လုံးတောက်ပါတယ်ဂါဝါယောခိရာနိဒုခန္တိဘရောပကာရထာယနမရီနိုးရီပေးတာသူတော်ဘာအာကျေစုပြု နဒီတွေကလည်းပခုံးပုံးအောင်ယုံပြီးတော့လှုပ်ကြတယ်။စပါးတွေဂျုံတွေပဲတွေနှံ့နေပြောင်းနေထွက်လာ။အဲ့ဒါတွေအကုန်လုံးကိုဒီလူတွေပဲစား။အဲ့ဒီနွားကတော့ကောက်ရိုးပဲစားလိုက်ရ။အဲ့တော့လူသားတွေဟာသူတော်ဘာတွေရဲ့အကျိုးအစီးပွားကိုကိုယ်ကပြောသလိုသစ်ပင်တွေလိုနွားထီးတွေလိုနွားမတွေလိုပေါ့လေ။အဲ့ဒါလောက်ကြီးမလုံးနိုင်တောင်မှ မိမိရဲ့ကံစားညံစားဝရိယစွမ်းကြောင့်ဖြစ်လာတဲ့အကျိုးစီးပွားကိုအနည်းအမြန်လိုက်ပြီးတော့သူတော်ဘာတို့အာဝေစုပေးနိုင်ရမယ်ဆိုတဲ့ဥစ္စာလို့အာလုံးသောတ္တဝါတွေကိုသူတော်ဘာရဲ့အကျိုးဆောင်လို့တဲ့စိတ်ဓာတ်ပြန့်ပွားစေခြင်းလို့ဆိုပြီးတော့စရိယ၃ပါးမှာပြိဋ္ဌာန်ကြီးလောကတ္တစရိယကိုရှေ့ရကထားပါစရိယလည်း အဲဒီလိုသူတော်ဘာတို့ရဲ့အကျိုးစီးပွားလောကတ္တစီးရကိုဆောင်ရွက်တော်မူတဲ့နေရာမှာဒိဏတာရိယံဘဝအခက်ခဲကိုငါလွန်မြောက်ပြီးရင်သူတော်ဘာတို့ကိုငါလွန်မြောက်အောင်ဆောင်ရွက်ပေးမယ်။မောဒ္ဒမောစီယံငါသည်ကိလေသာရဲ့အချုပ်အခြေကလွန်မြောက်ပြီးရင်သူတော်ဘာတို့ကိုငါလွန်မြောက်အောင်ဆောင်ရွက်ပေးမယ်။ တန်တော်တမေယံငါကိုယ်ရဲ့ယဉ်ကျေးပြီးရင်သူတော်ဘာတို့ကိုယဉ်ကျေးအောင်ငါဆောင်ရွက်မယ်။တန်တော်သမေယံငါကိုယ်ရဲ့ယဉ်ချမ်းပြီးရင်သူတော်ဘာတို့ကိုယဉ်ကျေးအောင်ငါဆောင်ရွက်မယ်။အတ္တထောအတ္တသေယံငါကိုယ်နဲ့သက်သာရရပြီးရင်သူတော်ဘာတို့သက်သာမှုကိုငါဆောင်ရွက်မယ်။သုဒ္ဓောသောရိယံငါကိုယ်ရဲ့အပြည့်ကင်းလို့ကိလေသာကင်းလို့တန်ရှင်းပြီးတဲ့ကံမှာသူတော်ဘာတို့ကိုလည်း အပြေကင်းအောင်ကိလေသာကင်းတန်ရှင်းအောင်ငါဆောင်ရွက်ပေးမယ်။ဘုဒ္ဓဘောရိယံငါဘောရိညံကိုရပြည့်ရင်သူတော်ဘာတို့ကငါရတဲ့ဘောရိညံကိုဘာလို့မလဲဝေပေးမယ်။ရှေ့ရလောက်မယ်။ကိုနေကဘုန်းကြီးပြောပြထားခဲ့တဲ့ဥပမာမှာနွားထီးတွေနွားမတွေသူတော်ဘာအကျိုးဒီလောက်ဆောင်းတော့အဲ့ဒီတတ္တဝါတွေမှာဘာကုသိုလ်ဖြစ်တယ်လို့မေးဘာကုသိုလ်မှမဖြစ် တယ်လောက်လောက်တာနောက်ဆုံးတကုံလုံးတခါတည်းလူတွေရဲ့ပစားပေါက်ထဲကိုသူတို့အသွေးသားတွေကုန်ထည့်ပေးလိုက်တယ်အမေသာမစားတဲ့လူများကိုခြံထားပေါ့လေစားတဲ့လူတွေကြီးလိုက်တယ်တလောက်ခင်းပြီးတော့ဒီသတ္တဝါတွေရဲ့အသားကိုစားရသေးတယ်အဲ့ဒီလောက်သူတော်ဘာအကျိုးကိုကိုယ်အသားပါကျွေးပြီးတော့ဆောင်ရွက်တာဒီကောင်းဒီဘာကုသိုလ်ဖြစ်တယ်လဲနွားတွေဟာဘာမှမဖြစ်ဘူး ဘာကြောင့်ကုသိုလ်မရသလဲအဖြေကဒုရဘပရိသတ်ကြီးအသိဉာဏ်မရှိကြလို့ဘာမရှိလို့လဲအေးအဲ့ဒါကြောင့်ဗုဒ္ဓဘောရိယံဘောရိညာကိုရပ်ပြီးလို့ရှိရင်သတ္တဝါတွေကဗုဒ္ဓရှင်တော်ကဘာဝေင့ဘောဓိဉာဏ်ကိုဝေင့မယ်ဘောဓိဉာဏ်ဆိုတာဉာဏ်တကဉာဏ်ထဲမှာအမြင့်ဆုံးဉာဏ်ပဲ supreme wisdom အဲ့တော့အနည်းဆုံးညံကစပြီးတော့အမြင့်ဆုံးညံကိုတတ်တော်တွေကဝေပေးမယ်ဆိုတဲ့လောကထစရိယအဲ့ဒီစရိယကိုရှေးတန်းကထားပြီးတော့သူမေတ္တယသိတိဒီပင်ကရဘုရားရှင်ရဲ့ခြေတော်ရင်းမှာဘုရားတပည့်တော်လက်တကန်ရှောင်းနေတဲ့ဘောရိညာပါဝကဘောရိပေါ်အဲ့ဒီတုန်းကတော့သူမေတ္တာဒီပင်ကရဘုရားထံမှာ တရားနာတရားအားထုတ်လို့သစ္စာလေးပါးသိပြီးတော့နိဗ္ဗာန်ဝင်မယ်ဆိုရင်ယဟန္တာဖြစ်နေဝင်ရမှာဆိုတော့သာဝကဘောဓိလောက်အဲ့ဒီသာဝကဘောဓိကလက်တကမ်းမှာရှိနေပြီပဲလေပဲအဲ့ဒီသာဝကဘောဓိကိုမယူသေးပဲနဲ့ဘာဘောဓိယူမလဲလို့ဆိုရင်ပြိဿာကြီးဘယ်လိုပြောမလဲတမ္မာတံဘောဓိဘာဘောဓိတမ္မာတံဘောဓိအဲ့ဒီတမ္မာတံဘောဓိစုလို့ ဒီပင်ကရာဘုရားရှင်ရဲ့ခြေတော်ရင်းမှာပန်းစင်တော်မူခဲ့တာသမသမောဓိသဗ္ဗညုဘုရားဖြစ်ရပါလို့ဤစုစုပန်းစင်တော်မူခဲ့တာဟာဝိသကာနက္ခနဲ့လဗ္ဗီနဲ့ပြန်ပြီးတော့မွန်တဲ့တဲ့နေပဲ
Erago, Diganiga, Jan Lambiro, Ye Dedeca, Little Jacobata, think Kala, Amara, Wadi, Nibiro, Ma. The song Labi, Nivela, Da Labiro, Dede Sanjan, Pillow, the song Labi, Supan Nilu, Redai, Turu, Miamia, Tamabiro, Buzo Jaya, Chippa. Eralego alone, the cow, Dangian, Buzo Lajaya, huh? Let the chicken, the bank, the chum, the maid, the lion, the young, the Paya Benesuru Tama Paya Pshime Sure Vyadi Sakako Kanyugaya Daleso Ye Vreda Mami Sejane Nacchei Ne Lesu Turu Chaya Lirin Jekabada Dain Paya Nacchei Lesu Ne Sontu Yibiro Yaham Bawa Ko Yabura Ka Ko Bawa Yabure Sobiro Tuchara Lehu Bonhiro Yuebiro Yoba And I live in Jigabara, they sure took Kala. Bari Luna, the lay solo jay, Breda Jiti, that Sagalong Babe, Parami Babale, Paramana, Otama, Buri, Dana, Kama, Lumiato, E. Longan, look, Badabia, Parami Sure Salongi, Lumiato, E. Longan, Lumiati, loaded a logo, Bakot. Era Boido Breda, Mani, Nune, Do Barami Nere, Barami Mesibulo, Mani, Nuane, Barami Nere, Barami Mesibulo, Ninu, eh, Lumiadi, a logo, Dom, Lodi, so that David Yakare. Era Jandura, Lumiado, yet low, no, Nobel Deep, Lumiado, yet low, no, no more, Nobel Task. Erago, Jojo Sansa, Lonely Lucy, Momiant Logo, Lone Nathania, Redaji Babchile, Parami Chippa. Obama Bire Surane, Jure Surali, Abianlan Sinjiba. Does all the young Tanga, does all the Bizigu, Jujine Sure Niama, Lova Piatan, Babiatan. Erago, Lova Piatan, Dajan Molo, Yaji, Jujine Sure, Seitaha. Lumia do ye say that mock. Go ya dada, Bansai dada, go ya, Bansai Muridigo, Durbado are we beijin' it so that say tema, Breda ye, Loba, Padala, we beijin' it so that say ha, Aloba, Vale, Aloba go, Malujin, Lu, Bada Pian, Dada Gemati, Aloba so that ha, beijin' it, say Lu, Bada Pian. Aloba Sura? And a pigeon is Sura Sega Aloba. Pajon pigeon, the late a chunk shall I look shit. Play that you pigeon bony, a mew mew shrimp. A nazo bony, oh, Dilu Saja, Machibu, Sajali Pip. Dilu my woman, Machibu, work a little bit. Sura Hulu as Nayi, Nayi, Woye, Hulu, Babi Sijana, Chanda Sijana. So the beijing is sure aloha rema, but two padwa the lelu sure, adoda sure, metta padwari. Erajam molu beijing is sure alogo, dana subiro, daidada, gorama, dama dambuda, yellow, chillare kama. Eraha lumiadu lungam parami subiro, dilupian biopiara. No? Beijing is lungam ha, durubado. Yeah, Josie Wagu, Mio Biro, Bira. Reda Yi Boybure, the Gap, Yam Biro, Senzaba. Duravado E. Josie Wagu, Mio Biro, Balotale. Era Mark Gong. Go Kazajinago, Mio Biro, Bira, Tamu, Dalevan, Shiro, Shimab. Oh, Babi, General, Legion Long Sue, I said, Jamme, maybe, General. Bilo, Makong Lulu, Makan, Withaga, Nadavin Lulu, Pichinala, Go Pichin at the Kugugu, Mio Biro, Bira, Mio Leve, Chichin, Shime. Toto Bugonagado, Go Adwe, Mio Linche, Matavene, Durovae, Boma,
ကောင်းကျိုးဖြစ်ခြင်းနဲ့စိတ်ကိုပြတ်ထန်းပြီးတော့ပေးတဲ့ပေးခြင်းမျိုးကပို့ပြီးတော့မမြတ်တယ်တဲ့ပြိတ္တာကြီးဟုတ်လားအဲ့တော့အဲ့လိုဘေးကံခြင်းဆိုတဲ့ကိစ္စမှာလေးပဲမိမိရဲ့ကိုယ်ခန္ဓာနဲ့မဆက်သောအပြင်ဘက်ကပစ္စည်းတွေပေးတာတမျိုး ໃສຊື່ງວຍແລຍາມຸມິອຸອິນໄດດາສາຍິນສະບາອະເປບະປິດສີດີເບມາເວດັນຕະຣາໂລບະວະຈີໄລແມ່ສະລຸຊິຍິນທີນັນຍໍຢາທຸອານາບາອະຄົງເປບິດແດຄັນນາກູເນມະສັດຕໍອະປິນແມກະປິດສີກູເປດອຸມະທີວິມິນຍີຜິດແດບະວະຈີແມ່ສະລຸຊິຍິນແມ່ຊິມະມິນໂຕປົ່ນນາຕະຍະກູທີວິປິນຍີກະບາເລົ່າແລຕຸມຽນລົງກູທົກເປດ ဒါကိုယ်အင်္ဂါအစိတ်အပိုင်းပေးတာ။အိုးယုံကလေးဖြစ်တဲ့ဘဝမှာသမင်းငန်းလို့စားစရာမရှိတဲ့ပုံနာတယောက်ကိုကိုင်းလေစားပါတော့ဆိုပြီးတော့မီးပုံနဲ့တကူလုံးခုံချပြီးတော့အသက်ဆုံးပြီးတော့ဗာပြည့်လေအသားတွေကိုပေးတာနော်။အဲဒီတော့ပြိတ္တယ်ခန္ဓာကိုယ်နဲ့မဆက်သောအပြင်ဘက်ကပစ္စည်းကိုပေးခြင်းတမျိုး ခန္ဓာကိုယ်အစိတ်ပိုင်းကိုဆွတ်လွှတ်၍ပေးခြင်းတမျိုးလို့ပေးပုံ30ရှိတယ်။ပေးပုံမနဲ့ဆက်လဲ။အဲ့ဒါကိုပဲကိုယ်အင်္ဂါနဲ့မဆက်သောအပြင်ဘက်ကပစ္စည်းတွေကိုပေးတာကြတော့မူလဒါနခေါ်။မျက်စိနာနာခြေလက်ကိုယ်အင်္ဂါတွေကိုဆွတ်လွှတ်ပြီးတော့ပေးတာကြတော့ ဥပါဒါနခေါ်အသင်းနဲ့ခန္ဓာစွန့်ပြီးတော့ပေးတာကြတော့ပရမတ္ထဒါနခေါ်တယ်ဒါနဘယ်နှစ်ဖြစ်တယ်လဲသီလဆောင်ရှောက်တဲ့နေရာမှာလည်းပဲဒီလိုပဲသွားမှာပေါ့စီပွားရေးယာရုအာနာဆုံးရှုံးခံပြီးတော့ကိုခြင်းတရားထိန်းတဲ့လူမျိုးရှိမယ် ရစီနာနာကိုယ်အင်္ဂါတွေကိုထိခိုက်ခံပြီးတော့သီလဆောင်ရှောက်တဲ့ပုဂ္ဂိုလ်တွေရှိမယ်အသက်ကိုစွန့်ပြီးတော့ကိုခြင်းတရားကိုထိန်းတာလည်းပဲရှိနိုင်တယ်ပေါ့အဲ့တော့သီလကောဘယ်နှစ်ဆင့်ရလဲအဲ့ဒါဆိုရင်ပါရမီဆိုတဲ့လူမြတ်တို့လုပ်ငန်းဟာ10မျိုးတည်းရှိတော့လည်းပဲအဆင့်30ခွဲခွဲပြီးတော့ဖြည့်ကျင့်သွားတာဖြည့်ကျင့်ကြောင်း အဲ့ဒါမူလပါရမီ7ပါးဥပပါရမီ7ပါးပရမတ္ထပါရမီ7ပါးဆိုပြီးတော့7ပါး3လီးတဲ့အဲ့ဒါပါပါရမီ30ဖြစ်တာပေါ့ဗျာမများဘူးလားပရိသတ်များစွာသောကောင်းမှုတွေကိုဘလောက်ကြံအောင်လုပ်တယ်လဲ4သင်္ချေကဘာတသိမ့် ကြံကြောင်းစွာသောကာလတို့ပတ်လုံးဖြစ်ကျင့်ရတာကိုမှတ်ရမယ်စေရကာလဘာဝနာယောဂီပါစေရကာလဘာဝနာအေးခဏတစ်ပြုတ်လုံးလို့တော့မရဘူးအကြာကြီးလို့ကထိတ်တန်းတနေရအထောက်အထိပ်ကိုရောက်ခြင်းလဲဆိုလို့ရှိရင်ကြာကြာလို့ရလိတ္တထဂေါရမသမ္မာသမ္ဗုဒ္ဓလို့ဖြစ်လာတဲ့ဘဝ ဟိုဒီပင်ကရဘုရားခြေရင်ကနေစပြီးတော့သူမေတ္တယသိကနေစပြီးတော့ကြာလိုက်တာဘလောက်ကြာဆိုတာအလုံးသိပြီးပါပြီဘလောက်ကြာစေတာကာလဘာဝနာကြာမြင့်စွာသောကာလတို့ပတ်လုံးအားထုတ်တော်မူရတယ်အဲဒီလေးသိဉ္ဇေကပတသိဉ္ဇေဆိုတဲ့ကြာမြင့်စွာသောကာလမှာ ဒါဘဝလောက်တခါတရံလောက်မှပြိဿာကြီးအတန်းယူရပန်းဖြေတယ်လို့အများရှိဘူးသလားမရှက်မနာအလုတ်လုပ်ရတယ်ဘယ်လိုလဲနိရန္တရဘာဝနာပါတယ်လေနိရန္တရမရှက်မနာလုပ်ရလေးသိဉ္ဇေကပါတသိမ်းမှာဆိုကြပါစို့ဟလာတသိဉ္ချေလောက်အလုတ်လုပ်ပြီးရင် နောက်ထပ်သင်္ချေတဝက်လောက်တော့ငါအနာယူပန်းဖြေအောင်မယ်ရှိသလားဒုက္ကရစရိယာကျင့်တဲ့6နှစ်ကာလထဲမှာ6ရက်လောက်များဟလာဘုန်းကြီးတို့ပရိသတ်လူဟလာငပလီကန်းကြီးတို့ချောင်းသာကန်းကြီးတို့အပန်းဖြေသွားတာမျိုးရှိသလားရှိပါဘူး
เนรันดรมิกังจีมาตึกตัตถะอปังภีนานนี่เลยสรว่าพุทธองค์มันไม่อยู่บ่อยู่ปริตตะตะตึกตึกอปังภีย่าล่ะพี่แล้วอปังก็อยู่แล้วไม่อยู่หรอกเอริดอติสีราคาละภาวนาจาจาจีละวะเนเนรันดรภาวนามะชะมะนาละวะจาจาลุเตมะยะมะนาลุเต ไอ้หลุดได้อลุดนี่ก็บาริเลยสรุปคุณน่ะก็เลสปริตัยสะเย็นยะปี้ๆก้าวหมู่ 30 ไอ้หลูนี่อตวยปอบี้รอดานะก้าวหมู่โฉนทาเกเรโลเมียชื่อดล่ะชื่อครับกูก็มาตาตะชู่ปู่โกนี่ก็ดานะโฉนเชิญใส่ป้องนี่ล่ะอะล่ะเตยตะนะขอรมะก็มะฉันมูลุกตัวล่ะเนาะเออก้าวหมู่มันเยอจ้วยอจําไม่ชื่อลุกจ๋าก้าวหมู่มันเยนิรวะเตตะภาวนาขอเร ขอจิไลนิรวะเตตะภาวนากามุโสยิงอจ้วยอจําไม่ชื่ออกုံลงลุบบะเด้ดีกามุก็ฉันทําเมโหกามุก็งายื้อลงเมโหดีโลไม่ลุจะเนี่ยปริตตายะทานนารมากามุมันเยเบกามุก็มาไม่ฉันยะนะเอรีนี้ก็บาลุขอเลยโสยิงนิรวะเตตะภาวนา နောက်နမစလေးမှာတက္ကိစ္စဘာဝနာတက္ကိစ္စဆိုတာကယိုယိုသေးသေးလီလီဆာဆာကိုလုံးနေတဲ့ဒီလုပ်ငန်းကိုကိုကဟိုထိတန်းတဏှာသွားခြင်းလို့လုံးနေတာလောကရဲ့အထုတ်ထိပ်သမသမုဒ္ဓဖြစ်ခြင်းလို့လုံးနေတော့လုံးနေတဲ့အဲ့ဒီလုပ်ငန်းတွေကပါရမီတွေကပရိသတ်ကြီးကြားလဲကြားတယ်နားလဲမနားရဘူးမြားလဲမြားတယ် ဆိုလို့ရှိရင်လူတဘာဝတခါတခါသေးငယ်သောကောင်းမှုလေးပဲဆိုပေါ်ပေါ်တန်တန်လုပ်ပြချင်တတ်တယ်တချို့လူတွေဟာအဲဒီတော့ထိတန်းတဏှာရောက်ရှင်တဲ့ပုဂ္ဂိုလ်ကလုပ်ငန်းကိုသေးတာတွေကြီးတာတွေခွဲပြီးတော့သေးတာကိုခတ်ပေါ်ပေါ်လုပ်ပြီးတွေကြီးတာကြမှာခက်လေးလေးလုံးမယ်ဆိုလို့ရှိရင်အဲဒီပုဂ္ဂိုလ်ကထိတန်းမရောက် ဘယ်လုံးငန်းမျိုးကိုမဆိုသေးသေးကြီးကြီးတဲ့ပရိသတ်ကြီးယိုယိုသေးသေးလေးလေးဆာဆာလောက်ပါတဲ့ဘယ်လို့ကိုမှပေါ်ပေါ်တန်တန်မလောက်ပါနဲ့တဲ့လုပ်ငန်းတန်းကိုဘယ်လိုလုပ်ရမလဲယိုယိုသေးသေးလောက်ပါအဲ့ဒါကိုပါဠိစာပေမှာပြောတော့တက္ကိစ္စဘာဝနာပြောကြည့်လိုက်နိဗ္ဗာန်ပါရကြာကြာကြီးလောက်ပါ မယမနာလောက်ပါအကျွဲအကြံမရှိအကုန်လုံးသိမ်းကြုံပြီးတော့လောက်ပါပြီးတော့ယူယူသည်သည်လောက်ပါကိုယ်လောက်ကိုပေါ်ပေါ်မလုံးနဲ့နမစင်ငါအဘိရတိဘာဝနာအဘိရတိဆိုတာကစိတ်ပါလက်ပါပျော်ပျော်ပါပါလောက်ပါလုပ်ငန်းဝင်နေမှာဝင်လာတာနဲ့ကိုယ်လုံးငန်းထဲမှာကိုယ်ဘာဖြစ်နေရမလဲ ပြောပြီးတော့နေရကိုယ်လောက်ကိုစိတ်ဝင်စားဘူးပြင်းရည်ပြီးညှင်းွေပြီးဒီဥစ္စာထားပြခဲ့ဟိုကပြောင်းရင်မိဒါမျိုးမဖြစ်ဘူးဥမေရာယသိဘဝကနေပြီးတော့သေတ္တာဂေါရမသမ္မာသမ္ဗုဒ္ဓဖြစ်သည့်အသည့်၄သိန်းချီကဘာသိန်းကာလဖယားပြည့်စင်ဘုရားဝင်ကိုအလုံးပြန်ဖတ်ကြည့်သူဖြည့်ခြင်းနဲ့ပါရမီ 30တဲကတခုခုသောပါရမီကိုအိုးလောရတာမပြောတော့ဘူး ပြင်းပြီနောက်ဆုတ်ချင်းပြီဆိုတဲ့စိတ်ဓာတ်မျိုးဟာဘုဒ္ဓဝင်မှာဘယ်မှာမှရှာမတွေ့ဘူးပြိတ္တကြီးဘုရားဆုမပန်တဲ့တချမ်းပုဂ္ဂိုလ်တွေကြတော့အဲ့ဒီစိတ်မျိုးတခါတခါပေါက်တယ်နော်အဲ့တော့နမစင်၅ကပါလဲရေးကြီးတာကကုလုံငန်းကိုကိုပျော်ရမယ်ဘာဖြစ်ရမလဲဘာရမီ၁၀ပါးအကျေပွားပြ 30ကိုကြာကြာလေးလေးလောက်ရတယ်မရက်မနာလောက်ရတယ်အကျွဲအကြံမရှိလောက်ရတယ်ယိုယိုသေးသေးလောက်ရတယ်နံပါတ်5ကပျော်ပျော်ပါပါအထုတ်မယ်ပရိသတ်ရေဘယ်လိုအထုတ်မလဲအေးနိဗ္ဗာန်ပါလေ
era bawaye taitan taniyan ko yauk chin de pogu ta yauk lou ya de lou thong lou ni lo kho de era myo ko ba kho le so paraita ji da ko chin taya be ba kho ma le eri ko chin taya de ma ho bae ka sait de yi ya khan yu che ka ba pa le yo bi bi dalaw taw myan myaw ne longan de ko dalaw cha nyaw so di lo ni ri ne အကျွဲ့အကြံမရှိမရမနာပြောပြောပပပစိတ်ပါလက်ပါဒါတွေလုံးနေတာဟာဘာအတွက်လဲငါတယောက်သေးရဲ့ဘဝတန်ត្រာခကြီးလုံမြောက်ရေးလန်းလို့ဆိုတော့မဟုတ်ဘူးတဲ့ပရိသတ်ကြီးပြောတာပြီးပြီငါကိုယ်တိုင်ဘဝပင်လယ်ကိုကူပြီးရင်သူတစ်ပါးတို့ကိုဦးစေမယ်ငါကိုယ်တိုင်လုံမြောက်ပြီးရင်သူတစ်ပါးတို့ကိုလုံမြောက်စေမယ်ငါကိုယ်တိုင်ယဉ်ချင်းပြီးရင်သူတစ်ပါးတို့ကိုယဉ်ကျေးစေမယ် ငါကိုယ်တိုင်ငြိမ်းချမ်းပြီးရေသူတစ်ပါးတို့ကိုလည်းငါကိုယ်တိုင်သက်သာရရပြီးရေသူတစ်ပါးတို့ကိုလည်းငါကိုယ်တိုင်တန်ရှင်းပြီးရေငါကိုယ်တိုင်ဘောရိညာဉ်ကိုရပြီးရေသူတစ်ပါးတို့အဘောရိညာဉ်ကိုဝေပေးမယ်ငါကိုယ်တိုင်ကိလေသာခန္ဓာနိဗ္ဗာန်နှစ်မျိုးစံပြီးရေသူတစ်ပါးတို့အားလည်းပဲအဲ့ဒီလိုနိဗ္ဗာန်ကိုစံစေပဲပရိသတ်ကြီး เออดีอติญญาณเยอัจฉสรณะเยดีนี่คู่หาคว้ยลงมายะล่ะไม่เอาครับบวชตะคู่มาฉีรอกก้องสว่าชื่อต่อเลยเว้ญเสิกหนักก้วยไม่ลิ้นบุสรุปชื่ออะริปกโกฤคะล้านดอกช่อดอกช่องไหนเนี่ยปุ๊ลิดาใบแม้ล้างกากองดล่ะสู่ดล่ะม้านดล่ะมันดล่ะกောက်ดล่ะผ่องดล่ะสรุปแล้งโกปริตัยไม่ย้วยหน่าย မျက်စိပဲကောင်းတယ်ချီမပါဘူးဆိုလို့ရှိရင်လည်းပဲလမ်းကိုရွေးတော့ရွေးနိုင်တယ်ခြေတော့မရှိတဲ့အတွက်ကြောင့်ဘာဖြစ်လဲမရှောင်နိုင်အဲ့ဒါကိုပေါင်းလိုက်လို့ခြုံလိုက်လို့ရှိရင်ဒီနှလုံးဟာဘာလဲဆိုရင်ဝိဇ္ဇာနဲ့စရဏပဲဘာနဲ့ပါလဲလူဘဝမှာအမျက်ဆုံးဥစ္စာဆိုတာဒီနှစ်ခုပဲပရိသတ်ကြီးဘာနဲ့ပါလဲအေး There's nothing great in the world but men. Kabama lu marva ji chero ya wudhu the charm shiu. Breathe in. ဖယားစုကိုပန်းတာသူမေတာဗြဟ္မာကြီးမဟုတ်ဘူးနော်သူမေတာနတ်မင်းကြီးမဟုတ်ဘူးနော်သူမေတာလူသားသေတ္တာဂေါရမကနေသမသံဗုဒ္ဓဖြစ်လာတော့လေပဲသေတ္တာဂေါရမဗြဟ္မာကြီးကနေဖြစ်တာမဟုတ်ဘူးသေတ္တာဂေါရမနတ်မင်းကြီးကဖြစ်တာမဟုတ်ဘူးလူသားကဖြစ်တာအဲဒါကြောင့်ဗြဟ္မာတွေနတ်တွေဟာလူတွေကသာမှန်ရမ်းပြီးတော့ ရှိခိုးနေကြဂရိတ်လို့ခေါ်တဲ့ကြီးကျယ်မွန်မြတ်တဲ့တတ္တဝါတွေတကယ်မဟုတ်ကြအဲ့ဒီမြမဘဝနတ်ဘဝကံဒီဖျားဖြစ်တယ်ဆိုတာပရိသတ်ကြီးမရှိဘူးဗျလူကသာလည်းဖြစ်သွားကြတယ်အဲ့ဒါကြောင့် There's nothing great in the world but men ကဘာမှာလူမတစ်ပါးကြီးကျယ်တော့အရာဝတ္ထုတခြားမရှိအဲ့ဒါလိုပဲ in the same way There's nothing truly great in man but character and wisdom. Lu male be male. Kujin daya ne avi pinya. Dila ne pinya. Era marva dacha. Jije momya da lu tanda male dacha bama shivu. Era ya jije momya lure boguri jije. ကြောကြလို့တဲ့ပုဂ္ဂိုလ်တွေထိတန်းတနေရာရလို့ရောက်လို့တဲ့ပုဂ္ဂိုလ်တွေဒီနှစ်ခုကိုအဲ့ဒါဆူဆောင်းရဒီနှစ်ခုကိုအရင်အနီလောက်ကြအဲ့ဒါကိုသိတဲ့ကဘာရသိန်းကာလမှာဘာတွေလုတ်သွားသလဲလို့ဆိုရင်ပရိသတ်ရဲ့ပါရမီ30ကိုနီး၅ပါးနဲ့ဘာလုတ်သွားလဲ ဖြစ်ကျင့်တော်မူသွားတယ်လို့လေးသိကြပါတဲ့အနှစ်ချုပ်ကိုပြိဿာကြီးအဲ့ဒီအတိုင်းချုံးရမှာဖြစ်ပါတယ်နော်
เออเลเวเจกะวะระเป็งล้นปี้ได้อะคะติปิดาริก็บ่งี้รุ่ช้องปี้รุ่โลยิงนี่ก็เปาะปะบ่มาเลยสมมุติอะนี่มาดุติยะสาไบคลีกูอะลุงจิบะมหาตะกะเรช่องเสร็จชิจ้องลုံเบนีโตตะมอระกองมายาเมเปญปรเมญนองกองฟ้าเมเน ลาภิหน่วยกะซองอะลองซอมาตะกะเรชังเสชิจังลောมณีโตตะมอระกังมายาเมเปญปรเมญนองกังวามิเนลาภิหน่วยกะซองนอกตะใจ ดาวดะกะมหาเมตตาเจตโตโลเมนิโรธัมโมเยโตมายาเมตตาเมญญานุโมทวามิเนราเมเมตโตปารมูเรอาจารย์เยมัตตังอโตจุมาตะกะเรช่องเสชิจงลงมณีโตตัมโมระกัง มายาเมเพียงปรเมญนองกองความเมเนลาภิหน่วยกะซองหน่วยละเวกะซองละเวมหาตะกฤตมหาตะกฤตสุเรองค์สาตะกะมินทุยีตั่ดแต่เนี่ยหาดาตะกฤตตะกฤตสุเรสลงมาจิไล่ปาตะกะราซา เตกะราซาโกตะกฤตပြောတာပဲဘာราซาကိုတက်ကฤตပြောတက်ကราซาတချာราซาမဟုတ်ဘူးတက်ကราซาเนาะတက်ကဆိုရဲราซาတွေဟာတချာမဟုတ်ဘူးတဲ့ဘုရားမျိုးအားလုံးကိုတက်ကราซาခေါ်တယ်ဘုရားကိုရောမြတ်ရဲ့အမေမျိုးအဖေမျိုးတွေအကုန်လုံးကိုဘာราซาခေါ်လဲတက်ကราซา ไอ้นี่ตะกะเมนดิยีตั่ดแต่หนิโกบาขอตะแลตะกะเรดิรอกะบาอุมหาธรรมตะเมนีก็ซาพี่รอกะบาอุตะกะเรโกผีๆๆกะบาอุหนิดิโกยีตั่ดยีตั่ดลาแก่ล่ะบ่อยรอปริตาอยู่โลเยหล้ําพี่รอเปล่าอย่ากอลียะใต้เทวดหะ မျိုးတော်မှာနန်းဆိုင်သောအင်ဇနမင်းကြီးတဲ့ဘာတိုင်းဘာမျိုးတော့အေးကောလိယတိုင်းဒေဝတာမျိုးမှာနန်းဆိုင်သောအင်ဇနမင်းကြီးဒီကဘာဥကန်ဤရေတွက်လာခဲ့တဲ့နှစ်တွေကိုဖြိုးပလိုက်ပြီးတော့သူနန်းတက်တဲ့နှစ်ကစပြီးတော့တင်းနှစ်သုံးလို့ရေတွက်လာခဲ့တာ ရေတွက်လာခဲ့တာသူစားရေတွက်တဲ့နှစ်ကနေပြီးတော့ခုဘလောက်လဲ68နှစ်ရောက်တဲ့အခါမှာသေတ္တာဂေါရမကိုဖွားတယ်အဲ့ဒါကိုပဲမဟာတက်ကြရာဇဝင်စာဥတေကိုဖားရင်တွေးမှာပေါ့ဗျာဘုဒ္ဓအင်ဇနမေဖြိုကျွင်းတက်ကြပါညာမန္တန်တို့ဘာလို့မှဒီလိုရေးဘုဒ္ဓအင်ဇနဆိုရင်ဘုန်းကြီးတို့ပရိသတ်ကြီးတွေ့ဝေမသွားနဲ့အင်ဇနဆိုတာဖျားရဲ့အဖိုး ဟိမောတာကနေဆင်းလာတဲ့ရောဟဏီမြစ်တီနေကြရောဟဏီမြစ်ရဲ့အနောက်ဘက်ချမ်းသည်တက္ကတိုင်းရောဟဏီမြစ်ရဲ့အရှိဘက်သည်ကောလိယတိုင်းကလောပင်တော်ကြီးကိုရှင်းပြီးတော့နေလာတဲ့လူမျိုးတွေကိုကောလိယမျိုးခေါ်တာကျွန်းတော်တွေကိုရှင်းပြီးတော့ကျွန်းတော်ရှင်းပြီးတော့ကျွန်းတော်တွေမှာမြို့တည်ပြီးတော့နေလာတဲ့လူမျိုးတွေကိုပါကီယမျိုးခေါ်တာ จ้อมเป็งโกตากะขอเดตากะโซเรตอเรมาณีเรหลูမျိုးหาบาผิดตากิยะโหกะล้อเป็งโกรบริตาเยกอละขอเดเอริกอละโซเรตอเรณีเรอะမျိုးกะบาผิดกอลียะ
ဒါညီကိုမောင်တော်မအချင်းချင်းနေပဲအဲ့တော့ကလောတော်တွေမှာလည်းပဲမင်းသားလေးတွေမင်းသမီးလေးတွေရှိတော့ငါရေချိုးကြဆိုတာကုလို့အဲ့လားအိမ်ထဲကရေချိုးကန်ချိုးတာမှမဟုတ်ပဲသဘာဝရေခံနေမှာသွားရေချိုးတာကိုအင်းမတော်ဒါဆိုတော့ရေခံနေကလွန်ပေါ်အဲ့တော့မင်းသားမင်းသမီးလေးတွေရေချိုးတဲ့ရေခံကြီးကိုအဲ့ဒါဝိုင်းပြီးတော့မြို့ကြီးတဲ့အဲ့ဒါဘာဖြစ်လဲဒီဝါဒဟာဒီလိုဖြစ်တာ အဲ့တော့ကလောတော်တွေမှာလည်းပဲမင်းသားလေးတွေမင်းသမီးလေးတွေရှိတော့ငါရေချိုးကြဆိုတာကုလို့အဲ့လားအိမ်ထဲကရေချိုးကန်ချိုးတာမှမဟုတ်ပဲသဘာဝရေခံနေမှာသွားရေချိုးတာကိုအင်းမတော်ဒါဆိုတော့ရေခံနေကလွန်ပေါ်အဲ့တော့မင်းသားမင်းသမီးလေးတွေရေချိုးတဲ့ရေခံကြီးကိုအဲ့ဒါဝိုင်းပြီးတော့မြို့ကြီးတဲ့အဲ့ဒါဘာဖြစ်လဲဒေဝဒဟာဒီလိုဖြစ်တာဒေဝဆိုတာမင်းသားလေးတွေပေါ့သူတို့ရေချိုးတဲ့ရေခံကိုဒါ
Dewa Daha. Any mu, why, any yigango, why mu, there, or demu, babje. Dewa Daha, mu, the edema, is an amen, nansa. Is an amen, yet, the middle, braidai. Mahamaya Dewi Gani Biro, Badugo, Muipara, eh? Baida Tago, Muipara. So, is an amen, yet, Payaye, a me vega, a pulato, no? Payago Rabiaye, a pego breda divare, Badule? Bodorana, miniye, a pega breda ye, Biha, Hanu, me, Bale? Era solo sheji, a pevega, a poga, dia hanu, a mevega, a poga, is a na. Dita grego, vadusa, ye dreadless, is a na, mensa, ye dreta. Era solo sheye, the calo corde, mendo, ye dreaded, sneco, honiroga, ban like cordale, the grillo, dilo like corda. Erigo di cane, hella. The Gavalo, oh, Jojane, Jojade, Ninna Town, eh? Odi, the Green, Bellu Salu, Yamle. Bellu, I'm a sign, brave. Hola? Ninna Town, Badu Nile. Jesus Christ, we beat it now, ye dread, Nego, Natown, Yora. Hola? Caridom, we beat it now, man. Shall be the ye dweller, Nego, Natown. Era Karine Babshima. Era go that get it Natown Lubabio ye, Bellu Asalu Yamale. Tagaro, Chung Lu, Boido, Bredago, Yoraga, Digani, Era Dromiamia Boli, that get it Natown Lubioni Jada, he led Romiamia, Aladrenza, he magazine, he led the Karaka Baba Lara doing it, ah, Bamama Sainet, Salon Alono, Babound Harry, the Boyera, the Lord doing it. Bekka mendo I nego breda ye kawa bekre. Eri ma bekre sudiga badusa ye duede nile soye. Payanshin koromya ye apu. Mahamaya diwi ye kamiro. Insana mini ye duede nidi. Deka salu chausashi yaude kama. Mende idaku muira. Ero vidata goromago muire cheima. Krenyan Bada go tea town, Jesus Christ, Mamwidibu. Jesus Christ, they done a Goramaya, Nauma, Chowyan, Nasene, long nick, Naucha. Now Islam Bada go tea town, Nare, Muhammad, Mamwidibu. Muhammad, they done a Goramaya, Nauma, Nit, the town, Taya, Konase, Naucha. And now, Eri Bogo, Nayoga. Kabama, Vedata, Gorama, Tamadamuda in Nauma, Ni Chaya Jone, Tondeajo, Horonga, Naucha Giri, no? Digani Duruga, Shiga Dwani Resurago, Boyo Bredaga, Dadibu Kong. Vedana Gorama, Tamadamuda, ye, no? Nibang Naya, the Seshi Ajama,
အများသိထားကြတဲ့တိတိတမအဘောက်ကမင်းတရားကမင်းဘောင်ရှစ်သောင်းလေးတောင်လောက်အုပ်စုတဲ့အိန္ဒိယပြည်ကြီးကိုအကုန်လုံးတမင်းတဲ့ဖြစ်အောင်လုပ်ပြီးတော့သူကယူနိုက်တက်ပေါ်လိဖြစ်အောင်ဖန်တီးလိုက်ပြီးတော့မှာမြတ်ဗုဒ္ဓသာသနာတော်ကိုဖြန့်ထုတ်လိုက်တာဟိုးအနောက်ဘက်ရေတဲ့ပင်လယ်ကမ်းခြေအထိရောက်သွားတယ်ရေတဲ့ပင်လယ်ရဲ့မြောက်ဘက်ဆိုလို့ရှိရင်ဟဲ့လားဂရိ အဖဂန်နစ္စတန်တူရကီအဲ့ဒီနာထီရောက်သွားတယ်မြတ်ဗုဒ္ဓသာသနာဟာအဲ့ဒီအရက်တွေကိုရှင်တို့ကခေါ်ဘူးတာယောနကတိုင်းပရိသတ်ဘာတိုင်းအိန္ဒိယပြည်ကြီးထဲမှာဒီကနေ့ရှိနေတဲ့ပန်ချပြည်နယ်ရှင်တို့ကအဲ့ဒါဘာဒတိုင်းခေါ်အဲ့ဒီဘာဒတိုင်းထဲမှာလာပြီးတော့မြို့နန်းတီးပြီးတော့အခြေစိုက်သွားပြီး ရှင်နာကသိန်းဆိုတဲ့ရဟန္တာကြီးကိုမေခွန်မောသုံးရာကျော်မေးသွားတဲ့ရှင်မယင်ကြီးဘယ်သူလဲမေလိန်သာအဲ့ဒီမေလိန်သာအိန္ဒိယသားမဟုတ်ဂရိနိုင်ငံသားအဲ့တော့ဘာပြောတာလဲလို့ဆိုတော့မြတ်ဗုဒ္ဓသာသနာတော်ဟာအနောက်ဘက်ကိုဒီလောက်ထိသွားတာဥရောပအစပ်နှားရောက်အောင်အကျယ်ကြီးသွားခဲ့မြောက်ဘက်လည်းပဲဟိမွန်တာအရှေ့ဘက်ဆိုလို့ရှိရင်လည်းပဲဘင်္ဂလားပင်လယ်အော်တဆုတ်ဓမ္မအင်ပါယာအကျယ်
ကဘာလူဦးရဲ့ငါးဘုံပုံရင်၄ဘုံဒီပြိဿရေဟောရပါတာဖြစ်ဖို့တဲ့ဒီကနေ့အဲ့ဒါပြောင်းပြန်ဖြစ်သွားတယ်ကဘာလူဦးရဲ့အားလုံးရဲ့ငါးဘုံမို့၄ဘုံကတခြားဘာသာဖြစ်သွားပြီတော့ဘုရားဘာသာကတဘုံပဲကြံနေတဲ့ဘုန်းကြီးတို့မြေကောင်းသားမြေကောင်းသမီးတွေကဩဒုရောအိမ်ပါပဲ ဖရာပန်းရာစီမီလေးကကြီးစီလေးရိုင်းဆုံးလက်တင်ပရိလေးစိတ်ဒါတို့သာသနာတန်ဝန်ကြီးပြီလို့အဲ့ဒီလိုတွေ့ရင်ပရိသတ်အဲ့ဒီတပုံတောင်သိကြမှာမဟုတ်ဘူးအဲ့ဒီတပုံတောင်သိကြမှာမဟုတ်နော်အဲ့တော့ဘုန်းကြီးတို့ဒီကနေ့ဗုဒ္ဓနေ့အကြောင်းကိုပြောတဲ့အခါမှာဗုဒ္ဓသာသနာတော်ရဲ့အကြောင်းကိုအဓိကထားပြောချင်တာပါပဲဗုဒ္ဓနေ့အကြောင်းကဘာမှမခက်ခဲဘူးပရိသတ်ကြီး အဲ့တော့ဗုဒ္ဓသာသနာတော်ဒီလောက်ကျယ်ခဲ့တဲ့နယ်မြေမှာဒီကနေ့ဒီလောက်ကျင်းကျင်းလေးကျန်ကမ္ဘာလူဦးရေ၅ဘုံပုံ၄ဘုံဒီဗုဒ္ဓဘာသာပြည့်ခဲ့တာဒီကနေ့၅ဘုံပုံတပုံပဲကျန်ခဲ့တယ်ဆိုရင်ဒီကနေ့တို့ဘာလုပ်မလဲပေါ့ဒီကနေ့နားထောင်တော့ပရိသတ်ကဆင်းစားပြီးတော့ကိုယ်ကသိတတ်တဲ့ဂေါရမခေသုလေးသိရှိကဘာသာသိကာလမှာသာသနာတော်အတွက်အလုံးလုံးတာဟာနီးပဲနဲ့ပါလေကြာကြာရ
Padanarane padare longan bama machame golovame le yu yu di di loba nga yo yo baba loba saiba bia javane lemyo shombe matui javane hola era mentally encouragement body say that con a ane ne bonito da apshi be era mahadegre surale breidae nale dobabi no อ๋อนี่2000เนี่ยบ่มาไม่ใส่เนี่ยกิษาตะกระนี่2000ซวยปริเดษฐาอมีเนี่ยอมောက်เนี่ยตลอดมาเตะเลยกิษาเอ้ออมีหมောက်เตะอ๋อบ่อยู่ปริเดษฐาเอ้อ3ตัวอ่ะมั้ยมหาตะกระนี่63เนี่ยชิคริสต์ดอแท้บลาวซอชาวยา ပါမျိုးနဲ့ပါမျိုးကြားလေဒါဒီသိပြီသားကပိလဝတ္ထုနဲ့ဒေဝရဟကြားကျွန်တော်တွေမှာကပိလယသိနေဘူးတွေကပိလယသိကဟေးငါကြောင်းဆောက်တဲ့နေရာဟာအောင်မီကွဘစ်ခရစ်ပေါဒီနေရာမှာမင်းတို့နန်းတော်ဆောက်ကပိလယသိကနေရာပေးတာအဲ့ဒီနေရာမှာမင်းသားမင်းသမီးတွေမြို့တီးတော့ဒီမြို့ဟာဘာဖြစ်လာ ကပိလဝတ္ထုဖြစ်လာအဲ့ဒီဇာတ်ကိုခမ်းမြန်ပေါင်းထည့်လိုက်လို့ရှိရင်လေဘုရုံးကကပိလို့မျိုးကိုနေရာပေးခဲ့တော့ကပိလရှင်ရသေးသည်ယခုအခါမြတ်စွာဘုရားဖြစ်တော်မူလာသည်လို့ဇာတ်ကအဲ့လိုပေါင်းအောင်ပါအဲ့တော့ပရိသတ်ကြီးဘာသိစရာကောင်းတယ်လဲလို့ဆိုတော့ဩဘုရားကသူ့မျိုးကိုသူ့ကိုယ်တိုင်မလောက်သွားတာ နေရာရွေးပေးသွားတာလို့ဒီလိုလေးသိရင်ဒါအရသာရှိတယ်ပေါ့နော်အဲ့တော့သေတ္တရဂေါရမမွေးဖွားတော်မူတဲ့အချိန်မှာ
Gabama Brida Yi, Duraga Kuwen Ide, Bada Diaha, Babashilesu, Hindu Bada Kubeshi, Babashila, Eindu Sure, Midakuha, Oh, in every year, and now pet, Eri Banja Sure, Pinerema, Eindu Sure, Midaku ship, Himodagani, Saint Midola, Eri Eindu Sure, Mihuan Diva, Nijade, Lumuri. Eri Lumuri got twee beetle, Bada yi de hoot, the rope potok waja. Near one day that showed up, Bamabi Iavari, near one day that way, G like me, saying Suzo Ne Hala, Bamabi, Ella Sabe G, Sore Oza, Iavari, Bjor. The long lava say so beetle, Dina Gong, Dimi Jigo, Badu Pansena, Balibale. ตุยยินตุยยินเนี่ยบาผิดตาปันเส้นရှင်ป้อล่ะอ่าดาสรุปชื่อเจปันเส้นน่ะเปญมาเว้ยสุปิมาจี้ก็ตองไปไล่จ้ะอ่านอกจ้ะรอดีโลเปญมาปันเส้นเนี่ยกบ่ากูบดุก็ถิ้งๆซ้องๆบาเลยมะเลยตุยยินตุยยินเนี่ยถิ้งๆซ้องๆดูใบตะนูกูแท้ไล่จ้ะอ่าต่อจากจ้ะรอยีจี้โลเป็ดเปญมีเลไต้โลเป็ดเปญมีมีหลองโลเป็ดเปญมี ဒီကဘာကိုဘသူဖြစ်တာလဲအာဒါရှိဝကဖြစ်တာဆိုဖြစ်စည်းသူတခါဖော်ထုတ်လိုက်ကြပြန်မင်းတယောက်ရဟုတ်ပါဘူးဖန်ဆင်းတာဗြဟ္မာနော်ထိမ့်သိမ်းဆောင်ရှောက်တာဗိရှင်တို့ဖြစ်စည်းတာဗြဟ္မာရဲ့ဗိရှင်တို့ရဲ့ရှိဝအဲ့ဒါတို့ရဲ့ယရဏ၃ပါးပဲတို့ရဲ့ယရဏ၃ပါးကဒီ၃ယောက်အဲ့ဒီ၃ယောက်ကိုခုပြောသလိုပရိသတ်ကြီး ဘသူကမှစတင်ပြီးတော့အေးဘသူကစသွားတယ်လို့ရှာဖွေပြီးမရလောက်အောင်သူတို့မှာဖောင်ဒါဆိုတဲ့တီထောင်သူဟာမရှိဘူးဟိုလူကနည်းနည်းတွေးပြီးနည်းနည်းရေးအဲ့ဒီရေးထားတဲ့စာကိုနောက်လူကဆက်ဖတ်ထပ်တွေးပြီးတော့ထပ်ရေးအဲ့ဒီစာကိုနောက်လူကဆက်ဖတ်ထပ်တွေးပြီးတော့ထပ်ရေး အဲ့လိုတွေးရင်တွေးရင်နဲ့ဝိရသုံးပုံဆိုတဲ့စောင့်ကြည့်တွေဖြစ်လာအဲ့ဒါကြောင့်မို့လို့အဲ့ဒီဘာသာရေးဟာဘာလဲဆိုရင်စိတ်ကူးထဲမှာတွေးပြီးတော့ဖော်ထုတ်တဲ့ဘာသာရေးမို့လို့ အိန္ဒုဘာသာလို့ခေါ်ဖို့တော့ကောင်းတာပေါ့ဒါပေမဲ့လေကြောင်းတွေကနေလှိုက်လှိုက်လှေးလေးခေါ်ခြင်းတဲ့အခါကျတော့အိန္ဒုမခေါ်ဘဲနဲ့ဟိန္ဒုလို့ခေါ်တာဒီနေ့တော့ဒါဟိန္ဒုဖြစ်တာနော်အေးအဲ့တော့ကမ္ဘာကိုးကွယ်စရာဘာသာတရားတွေဟာဘုန်းကြီးတို့သိတတ်တဲ့ဂေါရမသမ္မာသမ္ဗုဒ္ဓဒီထောင်သောဓမ္မကလွဲရင်ကျန်တာတွေအကုန်လုံးကတွေးပြီးတော့ရေးတာတွေကြီးပဲဖြစ် တိတရဂေါရမဟောရမှုတဲ့ဓမ္မသီသံနဲ့ပရိသတ်ကြီးအတွေးမပါဘဲနဲ့ကျင့်ရတဲ့အကျင့်ဖြစ်တယ်နော်ဥမာတိတရဂေါရမဟောရမှုကလေးဓမ္မဆိုတဲ့တဲမှာအနှစ်ချုပ်ရင်ပရိသတ်ကြီးသီလမမာတိပညာဘယ်လိုမျိုးရသီလဆိုတာကိုယ်ပေါ်နှုတ်ပေါ်မှာထိန်းတဲ့စည်းကမ်းပဲဘယ်ပေါ်မှာထိန်း မန္တရိပါဒဝေရမဏိကြည်လီဒါကာယကံထိမ့်ပြီလားနော်အာရိနာရဏဝေရမဏိဒါပဲမဟုတ်လားမူတာဝါရဝေရမဏိပိသုနာဝေရမဏိရှောက်စင်းစပရိသတ်ကြီးသီလဆိုတာဘာထိမ့်ကိုယ်နဲ့နှုတ်ထိမ့်လူမှာပဲတည်တယ်နော်သမာဓိဆိုတာကတော့စိတ်နဲ့မလွန်ကျူးမိအောင်စိတ်ထိမ့်တဲ့စည်းကမ်းကသမာဓိကိုယ်နဲ့နှုတ်နဲ့မလွန်ကျူးမိအောင်ကိုယ်နှုတ်ကိုထိမ့်သောစည်းကမ်းပြီးသီလ စိတ်နဲ့မလွန်ကျူးမိအောင်စိတ်ပေါ်ကထင်းနဲ့စီကံကြတော့သမာဓိစိတ်ထဲ၌ပြီးတော့အညစ်အကြေးကိုထုတ်တဲ့နီးကြတော့ပညာပရိသတ်ကြီးဒါလွယ်အောင်ပြောတာเนาะသီလသမာဓိပညာအဲ့တော့သီလဘယ်မှာကျင့်လဲကိုယ်နဲ့နှုတ်သမာဓိဘယ်မှာကျင့်စိတ်ပေါ်မှာပညာဘယ်မှာကျင့်စိတ်ထဲမှာတော့ဒီတော့လောက်ပဲဟုတ်လား ပညာပဲမှာကျင့်အပေါ်ရနေမရဘူးပညာကအတွင်းနဲ့နှိုက်ပဋိဝေဒဆိုတာပနထရိတ်ထိုးထွင်းတာဟုတ်လား
เอริโรพุทธะရှင်တော်ဟောကြားတော်မူတဲ့ဓမ္မဆိုတာကိုရလီဂျင်လို့ပြောခြင်းပြောဉာဏ်ရှိဘူးသို့တော့အဲ့ဒီရလီဂျင်ကလူပဒါနတရားဘာပဒါနတရားပါဗျာတိလာတိကိုနှုတ်ပေါ်မှာတမာရီတိစိတ်ပေါ်မှာပညာတိစိတ်ထဲမှာလူကိုဘ ลูกก็ปรานะถ่าล่ะก้องเงินโกดุถอดเล่นหมอกพี่รอชิโคตล่ะสรรษาจิล่ะหรอเอ้อจังบ่รู้พุทธศาสนาเนี่ยธรรมก็ลูตันลิปรานะเตยาဖြစ်ๆเนาะโฮโมเซนทริกติเจลูบ่ฮู้จิตท่าได้เตยเอ้ไอ้ธรรมบ่ฮู้สรุปชื่อเนาะโกก็เสียบาตาเยรี่โกจิไล่มั้ยสรุปชื่อธรรมบ่ฮู้ท้อตะชาบาตาเตยรี่ก็รอ ဒီဝစင်ထရစ်တိချင်ကောင်းငယ်မောင်ကဖရာတွေကိုကြည်ပဓာနထားတယ်လူကဘာမှတန်ဖို့မရှိဘူးအဲ့လိုဖြစ်ပါအဲ့ဒါကြောင့်ဘုန်းကြီးတို့ပရိသတ်ကြီးဓမ္မကိုသိခွင့်ကျင့်ခွင့်ရတဲ့ဒီဘဝအလွန်တရာကံကောင်းတယ်လို့ဒါလေးကိုနားလေးရအဲ့ဒါသိတဲ့ကောရမကိုဂျေဇုနာနာတင်ရမှာသူတီထောင်သွားတာဒီဓမ္မအဲ့ဒါဒီလောက်ကောင်းတဲ့ဒီဓမ္မကိုတီထောင်တဲ့ပုဂ္ဂိုလ်တယောက်ရဲ့ဝေးပွားတဲ့နေရ
ए लोमनी उये कबीलो ने दीवार हाजा बेका टाइम ने मा शिर मैंने खूने मुए दले छासे शे माते करे बीसी ने ब्योये छाया नसे दाउमा मुए रे गुलोवे रे ब्रेडाजी जीप्यादे कसोंलाये लाभी ने मावे मुए रावा हला यो यो ले बलुदादे जा मुए रे टाइम में मुए रा वे बार ने डबियाने रे मिजी मा ब्रेडाजी बलोले डोलो बलेला तीवी था ना इन्हें गाय गाय बीरो मट्टा माया देवी का मुहिला ना तेरे ढागा ले बिलोले मट्टा बे मुहि मुहि जे मट्टा या था तजाह विवाना दिवारी मजी मट्टा नहीं वाईची नेरे अच्छे मा तेरे ढागा मट्टा चुल तजाह विवाना दिवारी का मले दूधू बे गा मुहि में लोग देरे तेरे ढागा भाभियोले एरी मा I don't need your help हला I can stand on my foot ငါ့ခြေတော်ပေါ်မှာငါရမ်းနိုင်တယ်မင်းတို့အကူကြီးငါအလိုဘူးအဲ့ဒါသိတတ်ထားဝါဒဟုတ်လားမွေးရတယ်ကိုယ်ခြေတော်ပေါ်မှာကိုယ်ရက်တယ်ဒါကြောင့်မြန်မာနတ်တွေဝါရရဲ့အကူအညီနဲ့ရက်သလားအန်အိတ်တဲ့အန်ဂိုက်တက်နော်ဘယ်သူအကူကြီးအဆောင်ရှောက်လမ်းညွန်ချက်မှမပါဘူးသူတို့ထားရက်ပြီးတော့လမ်းတောင်ရှောက်ပြလိုက်သေးတယ်ဟုတ်လားဘယ်နှလမ်းလဲခေါနှလမ်းလှမ်းပြီးတော့ညာလက်ကိုမြောက်လက်ညှိ
ငါဟာဒီကဘာလောကမှာအမြတ်ဆုံးပဲဆိုတော့ဟိုတော့ကအမြတ်ဆုံးကပါဗြဟ္မာအဲ့ဒီခေတ်ကအမြတ်ဆုံးကပါလေဗြဟ္မာကိုအမြတ်ဆုံးထားတဲ့ခေတ်ကုမွေးကစားကလေးကငါအမြတ်ဆုံးပဲလေဆိုရောဗြဟ္မာအမြတ်ထားတဲ့လူတွေဘာသာဟာပါဟာအမြတ်ဆုံးယောက်ျားလာပြီပဲဗြဟ္မာလည်းအဲ့ဒီမှာကုန်းရှိခုနေပြီမဟုတ်လား ไอ้นี่แหละก็ซะพี่แล้วเบญมนวาระเนี่ยตฤษฎาธรรมไอ้นี่ก็ซะไปแล้วล่ะคอมพรีเฮนชั่นบ่เนี่ยถိတ်ไต่ด้้วยจ้ะไอ้นี่ก็ซะไม่ได้ล่ะเนาะญาพุทธทาสนาอินเดียปิยีมาก๋วยแก่ย่าล่ะนี่ดิโลเจ้านี่ป่ะเออแล้วงาสีกะบาลโลกมาอเมศอเอโกหามัตตมิโลกัตตะดาตุติยะช่วยโซตังกะอะยัมมะตีมาสาติ ดานานอกซ้อมมวยชิมเบยบ่าเปล่าล่ะกูนัดจองนี่เดปริตากะเอริโลจีญญาเยล่ะจีญญาเยล่ะงานอกซ้อมมวยชิมเบยโลบลูเปล่าเยล่ะเปล่าเยเอ้อล่ะยานาผิดไปตามัดตาผิดแต่นี่เปล่าได้มาเด้อย่ากูไม่เปล่าเยบิ่มเพี้ยนเอาลงล่ะผิดแต่นี่เปล่าโลยะไตรฐะกะก็เปล่าตาบิอะยามันตีมาสาติ this is my last ball now นาทีดานีปุณณะบวร There's no more rebirth for me now ငါမှာယခုနောက်တစ်ပံမွေးဖွားခြင်းမရှိတော့ဘူးတရားမြတ်နတ်ဒေဝရရဲ့ဈာမှာရေရေတော့ရှင်သိဟောက်တယ်လို့ပြောတာ
Erago kore dihanada Kochilai Eri mizigo ukayare boguha abema javu breidai no Eri neago kunega biobibi Yabodaye no ni neyad say shima Anayalare avoga marazaga chokte nido asaita Dinaya hadida da gorma deja muni buddha I huaya mi sobido balautale chokte nisaita Do me if she yaw be lo, net nesse jado a car. Long be ni gamado, yawke be erimajire saga. Breda, you send an adam. Tina ya be lo, net nesse jado a car. Be yawke. Long be ni gama, gamalo don't have an off. Oh, you got a one not beyond it. Adoga yigeraga, gama. Tiro adoka ne yasa bia parima san ne ja ma ne 200 jo jo shi ba ai ne 200 law ma di to ha pye pyong mi lo ba phit ni bi le ywa phit ni bi paw bya ha la ai na ha wan ne sia kaung ne a che ba da ja ma lo lo mri ywa ko tu yauk khe di chaung tai ni sai bi lo thai ma mye yauk ji tu tin tha bi khe အဲ့ဒီလုံမဏီရွာရှိတဲ့လူတွေကိုလည်းဆွေးခွန်းနှစ်ဆက်မျိုးခွန်းနှစ်ဆက်အခွန်လုံးကြီးဝင်ပေးခဲ့သည်ဒါတွေလည်းသူကြီးသွားတယ်သူကြောက်စာမှာအဲ့ဒီကြောက်တဲ့ကြီးကဒီကနေ့ထိရှိတဲ့တန်ထိတ်ကမင်းယုတ်ကြီးကမရှိတော့တာတန်ထိတ်ကမင်းယုတ်ရှိချောင်းကိုဘုရားတို့ဘယ်လိုပြောနိုင်တယ်လဲဆိုလို့ရှိရင်တရုတ်ဘုန်းတော်ကြီးဖာရီယန်ရဲ့ခရီးစဉ်ဆိုတဲ့အိန္ဒိယပြည်ဘုရားဗုဒ္
very popular. Nuala Udava Yoga, Benama Shidleso, Diwarahane, Mawiri, Nia. Diganeki, Indiabia, the Shihong, or Archaeological Mecca, Lone, Ohara, at the Impioya, Rampurwa, Sure, Joama, Shido, Chowdaye, Tega, Yodi, Nuala Udava Yolo, Diluji, Rampurwa. Rampurwa Suraga, Rama. Be Rama, Nibi, Lo Debe, Yap. Yazabia Brene Bansando Mudi, now that Dorigo ship ye down out, Wizu, Shisu, Quebido, Ujare, Ka Rama, Gamagabi, Kolia, Sobido, Hala. Eri, my dada, Wizu, the Zoo, La Jure, Lurigo, Bureka, Ma. Rama Jwaga Kolia Memia Dazu Yure Lupare. Ridae, me Jwaga? Rama Jwaga Bambini Kolia Mendoga Dado Dazu Yure Dabad. Rama Sura Hindu Payaji Rama Mahavu. Ponyo Kolia Mendo e Asaha Rama Menga Sa. Rama Menaji, the Dagi, when Minamijiro, Pompe Yagani, Kolia, Memu, Chit. Erajo Duru, Amuye, Asa, Rama, Mingo, Gobido, Ami, Rama, Yua, Rama, Mu, Surago, Diwara, Anama, Tisoka. Eri Rama, Yuaga, Kolia, Menwe, the Dado, the Zu Yabi, Rama, Yama, Dadu, Ziriji, Te Taraha, Tiganeti, Eri Ziri, Piejiha, Shidira, Tabibe, Romani, Payabu, Dware, Apuereha, Apue Mount Tayavalu, Gija, Guza, Gubwe, Lau, Erigo, Mayoba, Bojido, the Sharp, we be the Edini, Jau, and Dwata, Mayong, let's go, Jau, the Niri, like Sharp. Eri Rambura, Majida, Jau, and Tima, Bayo, Le, Nuala, Odova, Yo, Eri Nuala, Odova, the Dini, Kalakanda, Museum, Kalakanda, Jare, Tayo. The Sharp, Sarigaro. Oh, then got on the go, the Dowry Nagani, Birma Konajan, Hobilo, Jansen, and then got on the go, Muya, Domere Gajaro, Eddie Jowden, Hima, say yo, that Jowden, who said that, Eddie Senora, good is she? The Chani Arido Chendiri, Alo Divida. Don't live it to say, Debre, that you mabo gonala, Jowden Yirima, who are you, Venemuya?
Seyo, Miyo, Noyo, Chendeyo. Hobby. Chende Sura Raydai. Patti Shire. Biro, Badawaru Ye Josi Wago, Soviet. Miasura Slim Yang Toilette. Durabaru Ye Josi Wago, Soviet. Noaha, Dikane, Durabaye Josi Wago, Soviet. Senha Kon An Shire. Durubaya Josiwagube song yet. Nalevino? Era Solosi, Badana view, Boguri, ha. Badana view, Sigdaku, Mure Kama, Belumuya, Mielo Leve, Slim Yam, Nilu of you. Noalu Leve, the Kanbido, a Joso. Bido, Selo Leve, Kon Asia. Chilelo Leve, Badisia. เอ้อแล้วจังอาตอกเมเนยากดีตอซูตัตตวะจีเลกาหมดตุ้ยเจ้าตันแท้ดิมาเต็นพี่รอไปถ่าเกราบาเปียวตวาดะเลยสุจิมิชชันนารีสปิริตตาธนาภุสิทธิ์ดัตหาดีโลมวยจาโลเอ้อเปียวตวาดาถ้าสมมุติเปรยดาส่งตวาดิโลมณีก็จောက်ต่ายมาบายกแลส่งตวาดิเลยสุจิกုံแลกုံวะ လုံးမဏိကအသောကကြောက်တိုင်ထိတ်မှာမြေရောက်တတ်ပါတယ်။နေပေါင်း2000နှစ်ရာကျော်ကျော်။တဘာဝဘေးတံအမျိုးမျိုးကိုကြံ့ကြံ့ခံပြီးတော့နေခဲ့ရတဲ့အသောကကြောက်တိုင်ကြီးရဲ့ထိတ်ကမြေရောက်ကြီးဟာဒီကနေ့မမြင်ရတော့ပါဘူး။နော်။အဲကြောက်တိုင်ကြီးဒီပဲလေဘုရားအမျိုးမျိုးပြောင်းပြီးတော့ကွဲရာတမျိုးပြက်ဓာတ်တမျိုးကျိုးဓာတ်တမျိုးပဲ့ဓာတ်တမျိုးတဘာကြီးတွေနဲ့ပတ်ထားတာရောက်ဖို့တဲ့လူတွေတွ
ဆိုတာလည်းပဲဒီကနေ့ဖြောပြလိုက်လို့မရှိတော့ဘူး။မာမဒေဝီကသားတော်ဒိဋ္ဌထဘွားပြီးခုနှစ်ရက်ကြာနတ်ပြီးပြောင်းတော့ဒီနေရာမှာနတ်ကောင်းဆောက်တာမာယာဒေဝီနတ်ကောင်းဒီနေ့အဲ့ဒီနတ်ကောင်းလည်းရှိတော့အဲ့ဒါဘုန်းကြီးတို့ဗမာတွေကကံကောင်းတော့အန်လောကမဟာရာဇာကအတိတ်သာသနာ2200ကိုသူကြောက်တိန်တစ်ခုတည်းနဲ့သူဘာလုပ်ခဲ့တာထိန်ခဲ့အနာဂတ်သာသနာ 2500ล่ะสิริတော်จิตีสอดลูกจองไดตีย่อตัยมียอฮล่ะสยัดตีย่อธรรมยุงเนี่ยไอ้นี่มาวิเวสาสาตีสอดพี่တော့ไตตระธรรมตัจจมณีพุทธอิพ้ายามีสรอกก็บ่อยู่ไอ้น่ะอู้ไข่พี่တော့กูบ่รู้จักแหละปูโซจักล่ะเด้ฮล่ะเอ้อน่ะจอง ဒေသာပိုင်ဖြစ်ပရိသတ်ရေဖွားမြင်တဲ့နေ့ကိုအာပတယပူဇော်ကြရအောင်ဗျာတိုက်တန်းပြန်အလုံးစုံမဟာတေကရေ66လောမနီတောသံမောရကောမာယာမေပြပရမညာနှောင်းကောဖွားမြင်နေလာပြီတွေ့ကဆောင် มหาตกะเร66จองโลมณีตอตัมโมระกังมายาเมียปรมญาณังกังวามิเนลาภิหน่วยกะสังมหาตกะเร66จอง မာသက်ကရေ66မေစီ623ရဲ့မေလဤလာပြီအဆောင်လာပြီနေ့မှာမင်းသိဒ္ဓလုံပြီနေဦးရင်မှာဖွားမြင်တော်မူသည်ဆိုတဲ့အဆောင်လာပြီရဲ့ထူးခြားမှုဒုတိယလက္ခဏာကိုပြောပြပြီးတဲ့အခါမှာတတိယတရား3ခုနှစ်မာသက်ကရေတရား3ခုနှစ်အဆောင်လာပြီအဲ့ဒါကြတော့သိဒ္ဓတဂေါရမသီ ตามาตันพุทธอภิเษกโกยောက်တော်มูเรโซเรณีดูเวเอ้อหิมอดาตองจีมาရှိတော့เบกะအတိုင်းกะปิโลชွေမျိုးတော်มานันซันတဲ့မင်းသိဒ္ဓတ်အသက်29ခုနှစ်အရွယ်ရောက်တဲ့အခါ
โอ้นมัยเดเทนาบ่อยรบริตติบิดาฤมโหลบ่อยรบ่เปล่าบ่อยรบเปล่าเจนน่ะแต่เฉ็ดแท้บ่ตุ๊ดตาผยาภิเล่มเลยโกละเทวีละศีลเตกะเปล่าได้อเฉิงกะสะปี้รอตุ๊ดโดรณะเมเนยากะผยาภิมาโกซู้หิงเสัจจังเมนเบဖြစ်สิจินเดอะตั่วจอก เป็นนั้นเนาะจึงส่งพี่รอถั่วตั้วมาซูลูဆိုပြီးတော့ကာမဂုံတွေတဲမှာသူ့သားကိုမြှုပ်ထားအကျော်ဆုံးအလှဆုံးမင်းသမီးနဲ့ပေးစားပြီးတဲ့တောင်းမှာအချောလမင်းသမီးတွေအိုးနှစ်ပေါင်း၄တောင်ရှာပြီးတော့ရန်ထားပြီးဇေခံနဲ့ပြတ်တာဆောင်၃ဆောင်မှာနေပူရိသေဟိဒုရိယေဟိပေါ့လေယောက်ျားလုံးဝမပါတဲ့အကအဆူအတိတွေနဲ့မြှုပ်နှံပြီးတော့ထားလိုက်တာ၁၆နှစ်ကနေပြီးတော့ပရိသတ်ကြီး29နှစ်လုံးလုံးဒီကာမဂုံစည်းစိမ်တွေထဲမှာမြုပ်မနေဘူးလားဆယ်သုံးနှစ်လောက်ကြီးခံစားတော့ဘုန်းကြီးတို့ပရိသတ်စဉ်းစားကြည့်ပြီဘလောက်ကောင်းတဲ့ဟင်းခွက်တစ်ခွက်စားရဈေးကမှအဲ့ဒီဟင်းခွက်ကိုဒီကနေ့ကောင်းတယ်မနေ့ပြန်ကလေးဒါပဲချက်တပည့်ကလေးဒါပဲချက်သုံးရက်လောက်လဲစားပြီးရောပါပြောမင်းတို့ကွာတခါလာလဲဒါပဲဟင်းခွက်ကလေးပြောင်းမအောင်လားဖြစ်လာနော် ကောင်းစည်းစိမ်တွေထဲမှာမြုပ်မနေဘူးလားဆယ်သုံးနှစ်လောက်ကြီးခံစားတော့ဘုန်းကြီးတို့ပရိသတ်စဉ်းစားကြည့်ပြီဘလောက်ကောင်းတဲ့ဟင်းခွက်တစ်ခွက်စားရဈေးကမှအဲ့ဒီဟင်းခွက်ကိုဒီကနေ့ကောင်းတယ်မနေ့ပြန်ကလေးဒါပဲချက်တပည့်ကလေးဒါပဲချက်သုံးရက်လောက်လဲစားပြီးရောပါပြောမင်းတို့ကွာတခါလာလဲဒါပဲဟင်းခွက်ကလေးပြောင်းမအောင်လားဖြစ်လာနော် ဒဂဝကြီးတွေလည်းပဲမပြောင်းနဲ့လို့ဘုန်းကြီးပြောချင်ပါတယ်အဲ့တော့စမ်းနေကြဟင်းဟာဘလောက်ပဲကောင်းကောင်းပရိသတ်ကြီးသုံးလေးငါးရက်စမ်းပြီးပါလို့ချင်ကြလဲဟင်းခွက်ပြောင်းပါပြီလို့နောက်တစ်ခုပြောင်းကျင်တယ်လဲဆိုဟုံးစာဟောက်ပါတယ်အဲ့လိုပြောတော့ဘုန်းကြီးတို့ပရိသတ်ကဓမျိုးထင်သွားမယ်ဒီလိုပြောရင်ပိုကောင်းတယ်စမ်းရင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 ် วิปัสสนาสกายပြောရင်တော့ခံစားရင်ခံစားရင်ခံစားရင်ဘာဖြစ်လာတယ်လို့ဆိုတော့ညင်းငွေသွားတာဘာဖြစ်တာလဲညင်းငွေပါဩနိဗ္ဗိန္ဒညာပေါက်သွားသလားပေါ့လေအဲ့တော့တစ်ဆက်သုံးနှစ်ကြာအောင်ခံစားရတဲ့ဒီကာမပရိသတ်အပြစ်တွေ့လို့ဘာဖြစ်တာညင်းငွေလားဘာဖြစ်လို့ညင်းငွေဟီနောကမ္မဘောဓုဇနိကော อนริโยอนัตถตันหิโตเด้เนาะอารมณ์ยุตตะปะดีกามะหาเตยุ่งแน่นะเว้ยผีๆๆတော့เมียนล่ะกามောတဲ့บาเฟ่เนี่ยหลุญญะนี่ขันษาราပြီးတော့ว่าแหละอนริโยอริยะဖြစ်မဲ့ပုဂ္ဂိုလ်တွေဒါซ้นญะတယ်ပြီးတော့ว่าแหละอนัตถตันหิโตบากางชูมาไม่ผิดဘူးအဲ့ဒီလို့ အဲ့ဒါကြောင့်အဲ့ဒီကာမကိုစွန့်ပြီးတော့ပရိသတ်ကြီးထွက်ထားပါပဲလို့ဘုန်းကြီးတို့ကတော့ဒီလိုပဲသုံးသပ်ပါအကောင်လုံးရွှေနန်းတို့ကြီးတစ်ခုလုံးရှိတဲ့ဒီ sensual pleasure ပေါ့ All of us sensual pleasure are subject to pain အကောင်လုံးပျက်စီးဖို့ဒုက္ခရောက်ဖို့ကြီးပဲအဲ့ဒါမြင်လာတဲ့အတွက်ကြောင့်မို့လို့ကာမရဲ့အာဒီနဝကိုမြင်တော်မူသောကြောင့် อารีนวะကိုမြင်တဲ့မင်းသိတ္တတွေနိဗ္ဗိန္ဒညင်းငွေတော်မူသည်ဖြစ်ပါဖြစ်လေရွှေနန်းတော်ကိုစွန့်သွားရွှေနန်းတော်ကိုစွန့်တော့ပရိသတ်ကြီးဟိမန္တာတောင်ကြီးရှိတဲ့ကပိလို့ရွှေမျိုးတော်ကနေဟိမန္တာကိုဝင်ဖို့ကောင်းတယ်ဟိမန္တာကိုမဝင်ဘူးပယ်သွားဥရဝေလာပရိသတ်ကြီးပဲတော့သွားလေဟိမန္တာတော်ကိုဝင်ရင်ဘာဖြစ်မလဲဆိုတော့ပရိသတ်ကြီး အပေါင်းအဖော်မရအဲ့ဒီခေတ်အခါတုန်းကယသိယောဂီယဟန်စာဓုပရပိုက်တမနာဗြဟ္မဏသူတော်ကောင်းအမိခံတဲ့ပုဂ္ဂိုလ်တွေဟာဥရဝေလာမှာကြီးစုတာဟိမန္တာမှာယသိယောဂီစာဓုပရပိုက်တွေအဲ့ဒီခေတ်မှာမရှိဘူးတဲ့ဒါကြောင့်ယသိယောဂီတွေပဲနေကြလဲကြီးလဲတော့ဥရဝေလာဆိုတော့မှဥရဝေလာပဲသွားတာအဲ့ဒါကြောင့် ကမေလရှင်နန်းတော်ကထွက်တောင်မဲ့တရွေ့ရွေ့ဆဲချသွားလိုက်တော့ဝေသာလီအနီးနားမှာဖြတ်သန်း
Vedali and Ninaga do o the hoop, shall I de a chamber, Bredaji? But what with the lelo so Alara ne Udaka. Yadi neok, what with Alara Udaka, Yadi neoduga, ha, diyoja. Loga, my two John Biom Yome, Yokjave, so be the court hat. Mende Dagalesia, Yinia, Mina, Neve, oh, the Yadu Yare, Bogu, Yidive, so be the Chenka. ထဲလိုက်တော့ပရိသတ်ကြီးအလာရဥဒကတော့နှစ်သုံးဆယ်လောက်ကျင့်တဲ့သမဘာရှစ်ပါးကိုပရိသတ်ကသုံးရက်နဲ့အကုန်ပြီးသွားတယ်။ဟန်သူကျုံတဲ့ပုဂ္ဂိုလ်ပဲဆိုပြီးတော့ဒိဋ္ဌိတာမင်းများကိုလက်တာမွေးပြီးတော့အစည်းအရုံးထဲမှာထည့်ထား။ဒုသင်လို့ကြားလို့မဖြစ်တဲ့ဒုတပည့်ပေါင်း Attachment to the body. ခန္ဓာကိုယ်ကိုဖြစ်တဲ့တန်ရုံးစဉ် အဲ့ဒီတန်ရုံးစဉ်ငါဖြတ်တယ်ကွာဆိုဖြတ်ချရတာဘာဖြစ်တော့အဝတ်မရှိတော့နော်အဲ့ဒါကြောင့်အားလုံးကိုမာထားမယ်တန်ရုံးစဉ်အကုန်မဖြတ်နဲ့တချို့တော့ချန်တာအဲ့ဒါနဲ့ပဲတခါတခါကျတော့အဲ့ဒီလိုတန်ရုံးစဉ်ဖြတ်တယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာတရားနှလုံးကျင့်သုံးရင်းကျင့်သုံးရင်းနဲ့သူတို့တန်တံမှလေကာမရာဂပေါ်ပေါ်လာ ကာမရာဂပေါ်လာပြီဆိုလို့ရှိရင်အဲ့ဒီကာမရာဂကိုချီမုန်းဖို့ဆိုပြီးတော့မဘာလို့လဲဆိုဒီခန္ဓာကိုယ်ကိုနှိပ်စက်တယ်ပြိတ္တာဘာလို့လဲရေစိမ်ပြင့်မယ်တနေ့လုံးတညလုံးတလလုံးမိခင်ပြင့်မယ်တနေ့လုံးတညလုံးတလလုံးပေါ့လေအဲ့ဒီလို
Sure can be a lame blame bought to go longo. Can I go on this say champion Babile Yaga go and then you may. Erane Bawara Tonga Dadale so ye Dio Bo Ada Kilamata New Yoga Wara Tongara Eri James Ya Yisa Tamagongo do Aumimi de Redai Barele Tamagongo Aumi Sura Aumim Dugo Bakole Zina Kochilai Zina Kalariga Erago Gina Pata Najaro James Sura Dusara Banadi badam bahaya, banadi badam badi wirido boli. Te kau nabe, te ta cema shawame. Sobu da mane. Najaro anda banaga madan sibi yang tamadili do danya. Sega ji la da na kau nema liri wen tuan ni da liu adan lai. La nama itemi da bandam bola. Liu shu tuan lai de gama. Line duru abin agada de ga puri wen tuan. Ha, puri baite yau deko. หมုတ်ทุ้งไล่เปลี่ยนเนาะวินเนี่ยปูฤาเปลี่ยนยอกไปแล้วเตโกเนี่ยอ่าเลซะตะတော့อานาปานะกรรมฐานอ่ะชูต้วยไล่หมုတ်ทุ้งไล่เนี่ยโป้กองนี่ก็ตัดนี่ล่ะอากุตุตรโรจีเนี่ยกรรมฐานมั้ยโซပြီးတော့အဲ့ဒါထွက်လေဝင်လေကိုမရှူရမရှက်ရဘူးတဲ့ထွက်လေဝင်လေရအောင်လုပ်ရမယ်သူဟောတာနေကန္တနည်းနည်းစမ်းကြည့်မလားဘုန်းကြီးတို့ပြိဿာကု ตะเลวเลยย่ายอธิเวเนาะเอ้อย่าอ่อนลงจี้รอมะย่ผู้ปริตะเยถั่วเลวนเนี่ยบะโลมาย่าอ่อนลงโลมะย่ามะย่าတော့ခန္ဓာကိုယ်တကိုယ်လုံးတော့အဝတ်မဝတ်ဘူးအဲ့ဒီနှာခေါင်းပေါက်မှာအဝတ်ဝတ်ထားပေးလက်နှလုံးလောက်ကြီးတဲ့ပိတ်ဖြူလေးကိုနှာခေါင်းပေါက်မှာစီးထားလေဝင်လေထွက်မှာပိုးကောင်နေဝင်ကြီးထွက်ကြီးနဲ့သေမှာဆိုလို့ဆိုတော့တကိုယ်လုံးကတော့အဝတ်မရှိဘူးနှာခေါင်းလေးပဲအဲ့ပိတ်လေးနဲ့
Ero Bodhido Dedada Gorama, Mabuemi, La Bodaya, Madame Kema, she needed a volley volley, India be Badai and Italy, Nenele Kamanchira, Breda, Savivo, no? Savi Nenelucira. Ero Vari Vinilejo, who? Alara Uraga Rugale, take it to the ghost in it, Jin, Pema song, eh? The Mabashi Bama song, Nyanzing Modro, Telumaya. อาจารย์วิปัตตนานี้ไม่ใช่อาลาระอุรกะโรคะฌานนี้เนี่ยตัวก็ตมปัตมาแยกพี่တော့กิเลสตาကိုเวกรมณะมหาเนี่ยตัวก็แลနှိမ့်ထားတော့ตัวก็ဖြစ်ဒီဘက်ကနေကန္နာနာတ္တဗုဒ္ဓအဖွဲ့ကလည်းဘာဖြစ်ခန္ဓာကိုယ်ကိုနှိမ့်ဆက်ညှင်းဆက်ပြန်မအောင်လို့ပြီးတော့ကိုတုံးလုံးเนี่ยตัวก็แลဘာခိုင်းထောင်ထားဂျင်းခိုင်း ဘုန်းကြီးတို့သိတတ်တာဂေါရမတိ6နှစ်မြောက်ကာလအဲ့ဒီပတ်ဝန်းကျင်မှာကျင်းလီတာတဲ့ပြိတ္တာကြီးเนาะဟိုဆရာချင်းကမဟုတ်တော့ဘူးဆိုလို့ရှိရင်နောက်တစ်ယောက်ပြောင်းချင်းကအဲ့ဒါမဟုတ်ပြန်ဘူးဆိုနောက်တစ်ယောက်ပြောင်းချင်းကဘယ်နှစ်အချိန်ကုန်လဲ ဟုတ်ပါဘူးအေးဖော်6 long year he searched for the truth အမှန်တရားကို6နှစ်လုံးလုံးရှာပွေခဲ့တာတွေ့သလား အဲ့ဒီတော့မှဘယ်ဆရာကိုမှနာမချင်းကတော့ဘူးဆိုပြီးတော့ပရိသတ်ရဲ့ကိုနီးကိုကိုယ့်အကူဖော်ထုတ်ကိုယ်ပိုင်နီးတစ်ခုကိုဖော်ထုတ်ပြီးဆိုတော့ဒါပြောဖို့မလိုတော့ဘူးပရိသတ်ကြီးရွတ်လို့ရပါတယ်မေဇိမပฏิပဒါဟုတ်လားမေဂေရှိပါရှင်မျိုးစလုံးမယုံနဲ့တော့မေဇိမပฏิပဒါဆိုတာသီလရဲ့တမာရီရဲ့ပညာရဲ့ဒါပဲတမာဒိဋ္ဌိတမာသင်္ကပ္ပသည်ပညာနော် သမဝါစကမ္မတအာဇီဝအဲ့ဒါဗါတယ်လေသီလနောက်ကျန်တဲ့ဥစ္စာသုံးခုကသမာဓိအဲ့တော့မင်းကြီးမှပရိပဒါဆိုတာဗာနဲ့ပါသီလသမာဓိပညာကိုယ်နှုတ်တစ်ပါးကိုစည်းကမ်းကြထိတ်စိတ်ကိုလည်းပဲသမာဓိနဲ့ထိတ်စိတ်အညစ်အကြေးကိုစိတ်ထဲနှိုင်းပြီးတော့ဗါတယ်လေပညာနဲ့စေအဲ့ဒီကျင့်စဉ်ကိုဘုန်းကြီးတို့သိတတ်တာဂေါရမကဘုသူထံကရလာလေ Unaided and guided by any supernatural agency, he himself discovered the new path, which is middle way. No, Ale Lansuri, Eri Landi, the Kugu, Badu Kuni, Mabavene, Balokera, Tugu, right?
discover for Tota. You know, Breda, Senna Burkuji. Gorma Buddha, Yeshiga Buendado, Kadaba Bia. Kadaba Bia, Yeshiga Buendado, Babiale. Gona Gombia. Gona Gombia, Yeshiga Buendado, Kagu Zambia. Oh, now Jango Akombian, the Ninkarati. Najay Kunasu do Piari. Never go Belan Janga, Wadale, so Breda, ye. Edi Mizima Badibada, so that Megan Shiba. That solution, the Megan Shiba, Jindian, so that Mizima Badibada, ha. Later, I go to my T twin da Mahogu. Paloda, she hung need the Kugo for Tota. Hola, Balevreda. And I got Mizima Badibada, so that Megan Shiba di. She shiga, take wees what she kabaka baga. Payadang, payadang, payadang. Shoke, budo, langha. Any langha, boma, group when they did that Guatemala, se shock. Now, my own remedia, payale, se shock. And a she shiga, payari, shoke, lango. Now, no, payari ga. How long lose of beetle? Mupiauna, piena, she budala. Eda salient characteristic of Buddha's teaching. Buddha Tadanama Tu Chare Lekana. No? Paya Benesu Pumwe Nibandware Lanjangha. The Lane Dago Bakomle Ikayana. Kojiva. The only way the Kurido Lan. No? Ikayana Zadi Kayanda Dadi. Megambazana di Hida Nugambi Idina Megina Daraindu Bobi Yesa Darandi Daraindi Ogan Bawa Doka Songo Yenamudo Mabi Nu Boda di Ikayana Twibi Eri Ikayana said the Kurido Lambo Ma Bobi Vigawa Shirunga Piari Leve Dreindu, Shauke Rabe, Anagre Bibagawa Dreindi, Nambuem of Yari Le Dilame, Shaoma. Digane Puene Bialebe, Dilambo, Shauta, Suro, Ponyu, Yabuda, Badanama, Predai, Paya Venezu Puemwe, Dama, Benemusi, Damure, Damadele, Mashibu, Damahonga Mashibu, the Kurido, Dama. No? Eranga, this is the salient characteristic of Buddha's teacher. Mayadadanaro I barele, tujado, lekadar, bredai. Kami. Any missing my brief answer, the Mari Pinyago, poor toto mure, no? Pajilo, poor dogle, bredai. Jemelu, Mashiro, Mokwara, boya. Kilomola? Need a good Pyakware Suraga, don't need to machine at Bajam, Mabila, Pyakta. And I have another Kway Sura, Dava, Pray Daji, then a Lula Machido, Jen a Lula Machido, so in Dana, Quera. And I go Babiano, Pianli, poor Tota, huh? They did not go to my way. And in Nihong or Pianli, poor Toko, or I Jen, don't know move the pit. Pray Daji, Vivi Dari, a gong long chanta. Uzadagana, Nuzankata, Babio, Lula, Golona, Katani, Hola. Ela Mazegre, Benacuni, Kaya, Bongu, Hola. Bane, Sola, Vivinibe, Tayaje, Magada, Muga, Kaya, Dooga, Uruwila, Uruwila, Sure, Dooye, Nerezara, Sure, Mikanga, Babodi. Nyam sure body, no? Any body ye niyama kadaba bhaya leteka nyam jabben body bhaphure. Kona gong bhaya leteka jidapham body bhaphure. Kona gong kakudam bhaya leteka kukku body bhaphure. Bhaya lezu parida ye diriyama ku bhaphye bile aumbibi. Kakudam bhaya Aumina Muronga Diniyama Kogo Bori. Kona Gong Bhaya Bhaya Bhidonga Diniyama Yidapan. Kadama Bhaya Bhaya Bhidonga Diniyama Nyangjabya.
Korma Buddha Jaro, Pinyang me. Now, boy, oh, my remedy, I be so let Dina Yabe, Babori, eh? Gango, body. And I got Nazudo Payado, Najin, Ongamuri, Dina Yama, body, eh? Nazin, Baburi, Dina Yago, Ukaya, Babjele, a bear Majabu, so be up. Do the Yatan with Niago, Yaboda, Pyoto, no? Era madengre dia dogu ni ka sona bi ni mne khin ma bori bin che yin ko sa tin lo chin ka de yan ni sao ni muin ngin mana la bi do nau chet de mana nau chet da ko le be paritat yi aw myin naw mu de yan u yan kala ma ba le poubin niwa ta naw thri bein yin ko ya de tan ga wan kala ma deva siku bein yin ya de lan bi jo te ye the maku mi maku mi Buddha Bhada Pyakarin Aya Now the ye kure sura Prita ji Nite bhima kura no Dikani Gavadhu Pyakarin Aya Gara Dhakaun Sennana Yi Chobi ye Now the ye kure no Poyiro Gavadhu Pyakarin Aya Mabhyobu Buddha Bhada Pyakarin Aya Pyo Now the ye Niyongji Madekhe Bhabshile Kirita Alongo Akonam Pebhiro Bhanyaya Tama Tambo di Nyango Ya. Erago Boyro di Mamadali Yitabare. Kilida Alongo Omino Muda Mandava. Kilida Ye Achovide Kandago Omino Muda Mandava. Kane Kilida Kandago Omizo Ye Dijin Diago Omino Muda Mandava. Hola Kangole Omino Mude. Kilida Gule Omino Mude. Kanda gule, awna mure, bijen dia gule, awna mure. Yani zau dibe, nemu enge awna ro, mana, hola. Eraja, pangai do, mampen pangai. Eri si tida da korama, tama tama uda apsi, jauhi sura cima. Jesus Christ, mamuwe debu de ngaya, sesane, sene, ludire, beritai. 588 BC, no? 588 BC ma Daitada Gorama the Bhajadale penetrate the four noble truth, attain the supreme enlightenment, became the Buddha under the Bodhi on the bank of Ripa Nirinjara Niyagaya in the Uruvela forest. Kai Along Bhaidai Eri Sabaklina Puzoyaya me Along the Vyaine Dayadone Dagarecho Uruvela Tazwaraga Manswanga Zenayne Akko Baudane Labinwe Kasam Dayadone Dagarecho Uruvela Tazwaraga Manswanga Zenayne Akko Baudane Labinwe Kasam Dayadone Dagarecho Uruvela Tazwaraga Manswanga Zenayne Akko Baudane Labinwe Kasam Raitaye Benakuya Blem Nava Lega Bodha Wene Banile Payakshise Ho Dumida Shedi Bwaga Sa Payakshito Mudhi Ati Any Lady Jacobarthinka La Payakshise Akolongo Bakole Bodha Wanda Dilokore. History Life of the Buddha. Ari Payabjese, Borwingo, Buddha Shinodi, Beni, Mahode, Sura, Boniro, Mamadan Lautavare, Madagri, Deya, Lehu, Nee, Kasong Labi. Hello, Le? Deya, Le. Deya, Longu, Nikasong Labi, Mapayabjede, Deya, Lehu, Nikasong Labi, Jaro, Bodwe, Hore, Sura. Payabjibi, now, ten, Nibo. Hola. Payabjibi, now, Borwi, and the Balema. Konani Yama, Konaya Konaya, Sanira Mubiro, Shekhum Yao Yedraba Ma, Azabalama, Trendo
Zabalama nini don't ambriga de yahobu la domane kajaro, de yaho, twat. De ugo, yaswa, piaga, duye. Sadama badigo, then bigger, jizushi, alana udaga dugo, homelo ve. Eda mezia gengi duragonse, shishi nangago, zani den bide, siagiri, de yahu home, chilaido. Yoga Maliga, Yanni Zama, the Dwabi, Yoga Longare, Koneka, the Dwabi, Mishiro. You know, Diniama Duizia, Gauna. Mother, the Adonga, so lovely, be happy, so you may be ye, Lopo, Marita, you get Kajila. She now, down meow, down little Dovia, take up. Bienswa, loaded, no? Be the amp with the yearly Bienswa, Pit. Gonging a Mandarawa, Napani, Mugedu, you are chap. Not the Biolono Duria, the D. Bido Kako Muru, a shit in a Lula Doka, Nagari, Juicho, Galoni, Juicho, O God, the young Bori Mandi, Bamori da, Surari Shira. Tell out, I'm what the air, Juicho than the Turu Kege, Pinide, Osago, Dinale, Kanide, Uruwila, Dorega, Alarane, Udaka, Seya Nayau Doga, Oh, Dodebe, they that. พยาธิฐาเวลุตีเมียตีไล่บริตัยพญานาตรุลาเมลุทินเนตะบุงนี้ด้วยจีดาบากูรอพญากูรอเมียก็เตยอู้ฮ้อมมาดีเนี่ยชาจีรอบริตัยตีภิกขุมีไม่ใช่ตะหยอกก็บวชมายောက်ตะหยอกก็บวชอานาก็ดุติยะบวชอาเกษิญญาเยระณะเจมาปีมาอายุบะบงยောက်จ ยัสสะเมยพะยาพิจารณาหมู่ดาโกดีเนี่ยมาติไล่ถาบาจ่องเลยดาต้วยพี่တော့วันเนี้ยเสียก้าวน่ะตีโลชื่อเลยเป็นตีเยตันเนี่ยมลาราบาจ่องเลยปริตัยดาสิ้นซ้าผู้ก้าวน่ะเออจาย้วยคลีดิลาลาปะปะซูซูปี้ๆยีเด้มาจาบุ้นลีดิวุเวซ้าๆป่นนี่เด้ไอ้นี่จาย้วยออกกะพ้าปริตัย จาวัสสังโกไม่ซ้ําจาวัสสังเบยก็ลาซ้าตัวตะเลยลูกสุดโตเรก็บดงก็ลาซ้าตัวปริตัยจาย้วยออกก็พาดิจาวัสสังโกไม่ซ้ําเอริจาวัสสังเนี่ยอย่าตาเบยกองลาซ้าตัวเอ้อน่าราปริตัยเนาะอล่มมอมยัดเนี่ยพระพุทธศาสนากูละแท้ช้องนี่ล่ะ ဘုရားတို့ပရိသတ်မခံစားလည်းရဘူးမသုံးဆောင်လည်းရဘူးဆိုတာမဖြစ်စေနဲ့တဲ့ကြာရွေးအောက်ကဖမ်းလို့မဖြစ်ဘူးခုအာရရဥဒကဆရာရဲ့သိနှစ်ယောက်တို့ဟာပရိသတ်ရဲ့အကုန်လုံးဘာဖြစ်ကုန်ကြပြီလဲဆုံးရှုံးသွားကြပြီအဲဒါကြောင့်မြတ်စွာဘုရားကိုရောမြတ်ကဂိုင်းဒီဆရာနှစ်ယောက်ကိုဟောလို့မပြည့်ရဘူးဟောမလဲဆိုတော့မှဝူကြီးဝဲကပြုတ်ဘူးတဲ့ တပည့်ဟောင်းတွေကိုဟောမပေးဆိုပြီးတော့ဗောဓိပင်ကနေပဲကြွပါဇုလာပြီနေရောက်ဓမ္မဆက်ကျမ်းနဲ့အနတ္တသုတ်ကိုအဲ့ဒီမှာ၆ရက်တိုင်းဟောတပည့်ဟောင်း၅ရောက်တော့အကုန်လုံးအသောကင်းတော့ရဟန္တာဖြစ်ကြအဲ့ဒီမှာဝါကရသတတိသားနေတကွာ၅၀၅ရောက်တော့တတိသားတွေထပ်မှန်၍ရောက်လာတဝါတွေ့တတိသုံးတော့ရဟန္တာအပါ၆၀ရ ဝါကျုပ်ပြီဆိုတော့မှရဟန္တာ60ကိုကိုင်းခရီးထွက်ကြတပါးတခရီးရေစည်းသလိုသွားကြတန်ခါ60ကိုခရီးလှုပ်ပြီးတော့ခရီးထွက်ဖို့စေလှုပ်ပြီးတော့ကိုကိုယ်တိုင်မိဂရာဘုံကနေကပ္ပတိကတော်အုပ်မရဝဂိ၃ချိတ်ကိုခြေချွတ်အရိကနေဆက်ကြွဥရဝေလာတော်အုပ်ယသိဉ္ဇီနောင်ရှင်တထောင်တို့ကိုအာဓိတသုတ်တံဟောလို့ခြေချွတ် အဲဒီကနေဆက်လိုက်ရခရီးတဲ့ပြာသူလက်ပြီမှာမြတ်စွာဘုရားရာဇဂိုရောက်ရာဇဂိုမှာပြာသူလက်ပြီကနေတဘောင်းလက်ပြီဒီနှစ်လနေတယ်အဲဒီလိုနှစ်လနေနေတော့ဟိုးကပိလို့ရှူမျိုးတော့ကခမီးတော်မဲတော်တို့ကတည်င်းကြားတို့သားဘုရားဖြစ်လို့ရာဇဂိုရောက်ပြီဗိမိသာရကကြောင်းနေပါတယ်တောင်ဆောက်လှူထားပြီဆိုတဲ့တည်င်းကြားတော့ကပိလောကကြီးဘုရားဖြစ်နေလာကြတယ် ကောင်းတော့နာဂီဝေမင်းသားတွေနဲ့တကွာဘုရားလာပင့်အပင့်ပရိသတ်ကြီး 10 ချိန်ပင့်ရတယ်နော်ပရမ 9 ချိန်ပင့်တဲ့အဖွဲ 9 ဝဲက
Payana de Diana, Yahambu Levi, your Mabinya Robu. We Modi Luka, Kanzan beat or Bimbo, maybe or Ninija. Now so Bobet or Galida, you go say, Look, beat or Bene Kajaram, Yasa Biaga, Gai, Kamido, Merone, Maduya, Conane G down, Javis or be the Edima. Jua, Galida, you got a bing a decong movie, no? Gada Bob Bob, Chausin, the Kandana Bena. Piaving Gongo Jesse, no era da Jetaja. Not that account of Piaving a machine. Yes, I got a long labi nigga, sabido. Labi your dear nigga, sabido. The usual in Yahanda, not long shining look. The nick laying, the using a no neck, Kabilo, Juara. Using a chow say, Guavido, Kabilo, Nala, Jaro, Yaubi, Zora, Benea, Kasong labi, Bo, who went Nick Gubi, Mola, and Jabi. So, the young long as some hold of who have you got, eh? Yaligu, Niak, a so my cabillo, Shinando, go, ya, Yahanda, not long when what? Though don't know many are your sweet on your or your twit, Juja. The long year, Danga, Breda, go, Behema, Nia, Biamle, Nia, Yuido, Breda, Nijoda, Uye, Nijara, Uye, Mania, B. Yasigoramia Tango Kamido Jiga Dani Chinka be Meleve. Agi when Mendari Minamidi Payante a big jiri menajiri minami jiriga payanago makabu a wiga no swegani nini de Tidara Payabida Bridaji who a devlow shibile. Nasego daughter, Dograzia Jena Chong ne Payabi Bilo Lele Nidaga Dani. Maybe not be out of the dog. Bones and eh? Not those and I have here. Maybe the yard of those and a chonic. How they did a piano so they can leave it was a beetle. Payabi Bilo Lele Daga Dane. Maybe not be out of the dog. Bones and eh? Not those and I payabi. Maybe the yard of those and a chonic. How they did a piano so they can leave it was a beetle. Mamma not come the bit sweet or murdery, Shimakujare, Dwe, Yasa Viaga, oh, Nazi, Nan Muri, Nan John Madidi Bego. ဆွေတော်မျိုးတော်တွေကဘုရားအကြောင်းမသိသေးတဲ့အတွက်ကြောင့်ဆွေတော်မျိုးတော်များဘုရားအကြောင်းကိုကောင်းစွာသိစေဖို့ဘာလဲပြိဿာဘုရားဖြစ်စေဘုရဝင်းဆိုတာကိုကောင်းခင်တို့တက်ယရနာဇင်းညံကိုဖန်ဆင်းယရနာဇင်းညံဘုကနေယေဇုမိဆုံးတခုပြပြီးတော့ကောင်းခင်ကနေမဟာဘုဒ္ဓဝင်းဆိုတာကိုဟောတော်မူတာဟာ တရားလေးခုနှင့်ရဲ့ကဆုံလာပြီဘယ်မှာဟောဘယ်မြို့မှာဟောလဲတပိလိုမြို့အနီနီဂျောဒါယုံចောင်းတိုက်မှာဟောပါလေအဲ့တော့ကြောင့်ဘုရားပြည့်စင်ဘုဒ္ဓဝင်ကိုဟောတာလဲပဲကဆုံလာပြီနှင့်ဖြစ်ចောင်းကိုဘုန်းကြီးတို့မှတ်တမ်းတင်ထားပါတယ်ခင်အားလုံးပူဇော်ကြရအောင် တရားလေးနေတကရကျော်ကပိလနံကြွမြန်ကောလောဘုဒ္ဓဝေဇဟောလာဘုံဘောယံလီတွေ့လာပြီလွယ်ကစားတရားလေးနေတကရကျော်ကပိလနံကြွမြန်ကောလော Bauda Wenza Hola Bauma Yali Dwe Ladi Nrekasa Taya Alene Tagare Cho Kabila Nanjuanya Kola Bauda Wenza Hola Bauma Yali Dwe Ladi Nrekasa Labi, Nwekasau Magu, Banagu, John Bibi. Subhanamura, Labi, Nwekasau,
ဖျားပြေတော်မူတာလာပြေနွယ်ကဆောင်ဘောတော်ဝင်ဟောကြားတော်မူတာလာပြေနွယ်ကဆောင်နောက်ဆုံးကတော့ဘာပါတယ်လဲနိဗ္ဗာန်ရွှေဘုံခေါ်လို့နာမူတာလာပြေနွယ်ကဆောင်မယ်မာတကရိဘလောက်လဲရလင်းစေရှိတကရိကျောင်းမလာမင်းတော်အင်းကြီးရကောင်းနိဗ္ဗာန်ကြွလို့ဘဝစာခေါင်းသိမ်းတော်နေ လာပြီနွယ်ကဆောင်ဘုရားဖြစ်ပြီးသည်နောက်ဘုရားအဖြစ်နဲ့ဘယ်နှစ်45ဘုရားဖြစ်လေးစင်္ဂါထပေါင်း80အဲ့တော့ဘုရားဖြစ်တဲ့45နှစ်နေသွားတဲ့ကာလမှာပရိသတ်ကြီးဘာတွေဟောသွားသလဲဆိုတာလေးတစ်လုံးကိုပရိသတ်ကြီးယူရ45နှစ်တာကာလမှာဘာဟောသွားသလဲဆိုတစ်လုံးနဲ့ပါပဲဓမ္မဘာလဲ ဘုရားရှင်တော်ဤ45နှစ်တာကာလမှာဘာဟောသွားသလဲဓမ္မနော်ဓမ္မဟောတာဓမ္မဆိုတာဘာလဲလို့မေးရင်သင်ကြားဖို့ဥစ္စာတွေဟာဓမ္မပဲ for learning ကျင့်ဖို့ဥစ္စာတွေအားလုံးဟာဓမ္မပါပဲ for penetration ဓမ္မဘယ်နှမျိုးလဲအားလုံးရိပ်မိတယ်ပရိယတ်တိပฏิပါတိပရိဝေရနော် प्रियारी धम्मा धम्मा फॉल लाने तोड़न ते मा नीलने या विनी ते मा सीकंडा अभीर मागो ते मा दबोटे या नाले दाम ताबीर का दोमो ऐनी बीर का दोमो को ते बीलो सीज़ भालो अमले चेमे चेंज़ या बाजी दले तीला डिसिप्लिन हाउ टू कंट्रोल बॉडी इन स्पीच नाउ देखा तमारी तमारी सुरा बाटेंगे Discipline, mental discipline. How to control the mental violation? Say, Dhamjamuri go, Tene, Sikan, Habarele, Tamari, Era Chembo. Now, Daddy, Ajinzing Habarele, Penya. Penya Sura Valuta. Penya Sura Usa, a technique, Nirikube. How to purify the mind? No? Say, Godan Shin, Alude, Ni, Era Barele, Penya. How to penetrate the portal of the truth, Bob, yeah? इस आदियाँ को ढूँढने दी मैंने नीरी बारे ले पेन्या दिला तमारी पेन्या ऐरा को बाखोदरे ले धम्मा बाखोले धम्मा दी ब्रिदाई लूने टट्टे ढसाटे रिलिजन सुरागा लूने वहीं ऐरा जा लूने टट्टे ढसाटे जिन्हें डे दिमाग को होमोसेंट्रिक टीचिंग कॉल ऐरा म्यां बोला ये लेज़ेगा ने होप्यो प्यादा रा मुद्वारे सो अमा म्यां छिपा ऐरा ने वो नहीं बांशी बोमा खोलों लूलू फिर मुद्वा तेरे रा घोर मा तमा तमा उठा दी वो तेरा यूँ ये नाउ डाउन यूँ यूँ का इंजन पिंजरू ये जा म्यां पे को गांगले बीरो ओ गांगले बीरो केंद्रे न्यांग Bishima Wandana Now Song Shiku Jimmy Shikure Poem Ari Lizangani Hodam Yago a Kolo summarize boy a chin cho be the talone pyodware no Waya Dhamma Tenkara Apama Dina Nambarita Ridaji Babyoda Waya Dhamma Tenkara Abama Dina Nambarita Alam Buzajila Vaya Dhamma Tengara Abhamma Dina Dambarita Vaya Dhamma Tengara Abhamma Dina Dambarita Handa Dhani Bhikkhave Pavadire, no? Yahando Handa Handa He Bimbang Lizo Adaga Papilo Bimale Vaya Dhamma Tengara देखा रा दया रे मा भाषी ले ये सीरे तो भाषी रे भाषी ले बनाई था निश्चित तो भाषी रे भाषी ले देखा रा दया रे मा ये सीरे तो भो निश्चित तो भाषी रे इरा जाओ ते पे मन आवे अब हमारी ना बंबारी था ता नाउ सोंस का ना ऐरो बुरा शिनो ये भवात कुम असा सोंस का हो लोमनी मार प्योरे तोंगों ते
ငါသည်အမြတ်ဆုံးနေဒီပရိသန်တွေသည်နောက်ဆုံးသောနောက်တပံဝိဘွားခြင်းပရိသန်တွေနေခြင်းရှိဘူးဒါအစဆုံးစကားနောက်ဆုံးစကားကအပမာတိနာသံပါရိတာနော်ဒါဖြင့်အလေကောင်းမှာလေ့ကျင့်ခန်းနေခရီးဘာပြောသွားတယ်လဲဓမ္မဒါဟစ်စထရီလိုက်အော့ဖ်ဒဘုဒ္ဓမှာဒါကုန်သွားတာပဲပရိသတ်နော်အဲ့တော့အပမာရိနာသံပါရိတာကဘာပြောတယ်လို့ဆိုတော့ သင်တို့ပြုရမယ်ကိစ္စတွေပြေဆုံးအောင်တဲ့တည်နဲ့လောက်ကြဒါပါပဲကိစ္စတွေပြေဆုံးအောင်မနေ့လောက်ရမလဲပြေဆုံးဘုန်းကြီးတို့လောက်ရမယ်ကိစ္စကဘာရှိသလဲဆိုလို့ရှိရင်နော်သီလဆိုလို့ရှိရင်မလောက်ရမလဲအပြောမှာပေါ့စောင့်တရားမယ်ပေါ့ဒါပြင်ဘုန်းကြီးအဲ့ဒီလိုမပြောခြင်းမဲနဲ့လို့ပြောခြင်းတယ်တူလန်းတဲ့တိပိတကဟုတ်လားဘုလိုရမယ်ကိစ္စနော်ပရိယတ်တိဘာလို့ပို့လဲ To practice To penetrate To complete your tasks Strike on diligently with mindfulness. The D ne Pienswa Atoja. This is the last words of the Lord Buddha. Era Hamyasa Pia E. Now song Zagababi. Hola? It is a guy main jabi de nama. Tama badigu gadi bong yaswago wenza bido. Nevan shibongo kolo no mudwaraha. Ma tegre. Teya leze sheku e. Kasong lavi. ညပန်းကောင်ကျော်လာပြီးကျော်တည့်တဲ့မကူးမီမှာပြိဿာကြီးနိဗ္ဗာန်ရွှေဖို့ခလုံးနေဒီမို့လားအဲ့ဒါကိုအားလုံးပူဇော်ရရမယ်အားလုံးတမ်းပြန်ဆိုပါရာလေးစရှိမကရေကျော်မလာမင်းတော့အင်းကြီးရကောင်နိဗ္ဗာန်ကျော်လို့ဘဝစားခေါ် ยะเลสะชิอะเกเรจังมะลาเมนโตอินเยยะกังนิพพานจั่วโลบวะสะคังไตนานิลาภิหน่วยกะสังหันตะดานิเบกะเวอามันตยามิวะวายะธรรมะติงคาระอัปปมาเดนาตัมปาริฏะ ไกวินยันโตตานิยะคุกามังงาเปญชินกอรอมยัตติอามันตยามิมาจาโลอิวายะธรรมะติงคาระติงคาระตยะริมาเปญสีจินนิสัยจินตโบชีวิเนจะแลกองอิหันตะเห็นเป็นบังลีซวะระกะธัตมะตะจะต้มเมตินโนตระเวติตัมมะกฤษณีตินโนปิยะเมกฤษระเวกอ อัปปมาเตนะอัปปมาทะขอได้ตติเตยะละไกทาภิรตัมปาริทะตัมปาติยะทะโกสีโกสีปิสงอังอาทุฏฐอมุจะกองยาตะทีสลาภิเนปะเตละทูจาตออัจฉะอะเลงามโยโกอฉีกันทาภิร ဘုဒ္ဓသာသနာတော်ရဲ့သမိုင်းအသစ်ချုပ်အနှစ်ချုပ်ကိုအားလုံးကပြည့်ပြည့်စုံစုံလုံးလောက်လောက်ဘုန်းကြီးတို့တင်ပြပြီးပါပြီ။ဤကုန်းချုပ်အပြင်တော့အားလုံးကိုဘုန်းကြီးတို့မှာကြားလိုတာကတော့အသောကမင်းရသည်မြတ်ဗုဒ္ဓလွန်ပြီးသည့်နောက်
ญาติบุตรทาตนาโกไถ่ไถ่ส่งชอกติเนี่ยมาจောက်ตันนี้ 4 လုံးမိနီမှာတော့ဘာဖြစ်လဲအာတော့ကကြောက်တိုင်ရဲ့ထိတ်မှာမြေရုပ်ကိုတင်ပြီးထားခဲ့တယ်မြင်းကဲ့သို့လှင်းလှင်းမြန်မြန်တွတ်တွတ်လက်လက်ထက်ထက်မြင်းမြဲဆောင်ရွက်ချာအေးမေတော်မာယာဒီဝီတို့ရဲ့နယ်မြေရံပူရဝဆိုတဲ့အရာမှာရာမပူရီဆိုတဲ့အရာမှာတော့ကြောက်တိုင်ထိတ်မှာနွာလာဥဒ္ဓဘယုတ်ဟုတ်ပြီ โอ้ติงกัตตัญญูระกาวะมากะรอสินยุกกูตินทาปิเกสินเกตูเด้บาเร่แลขออากองกองเด้ฮล่ะอากูผิดปี้รอกายันอาญานะอาเอ็นอาชิชิเนี่ยตาธนาชูตัญญูปิโจเตบุสอเวจาพะยาภิโตมุเรเนยารุเตยอุตมะเสหอมยะเตเนยารุเวทาลีดุติยะเตงกายนะตินเนเนยารุรอบาเฟ่แลฉินเทตตอจောက်ตัญญีเมสัยทาเก เอรากูถอดชิ้นเพียงอาลองเบลุแลฉินเทศสิทธิ์มวยปิ๊ดตัตติชิชิเนี่ยสังเวจาสุปิ๊ดฉินเทศเกโตตัตติเลยชื่อมั้ยนวาเกโตตีละคันมั้ยเมียนเกโตหลินแลหลินเมียนยะมาเซลุเลยเวคอนอาชื่อมั้ยโซเรอาตวกะเมยะมิชชันนารีสปิริตภิกมิชชันนารีสิทธะตาธนาภิสิทธะภิกอาลองโกไต่ต้นปิ๊ดกะสนลาภิพุทธะนี้เยบุทธวินผิดสินโกดีมาอาลองอะด้วยนี้กงกะบะ ສົງຕັບပါບີຍາສີລັນດິດຕະດຸລໍກະທະໄມຕະມະຕັນພຸດທະຕາທະນັງຕະທະໄມຕະກະລະວະໄນສັນຫົນດຸຕະເບບີປານິນໍຕະມະຕັນພຸດທະຕາທະນັງຕະມະຕັນພຸດທະຂໍແລະຍັດສວະພະຍາຫໍຈະລໍມູເລຕະຕະມະ 3 ญีณญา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 
ไอ้อาลุอเหมวิโพไลซออีดามิปองญังอีดามิปองญังบอริญาณัตตาบอริญาณัตตาปิสสโยปิสสโยหอดุอัญเชมเปยอัญเชมเปยยัตติวิโรโรอิยัตติวิโรโรอิอีก้าวมุติบอริญาณอิอัฏฐกปังอัฏฐกปังภิปาสิตะรีอัฏฐกปังอีก้าวมุ ကုသောဖို့ကိုကျွမ်းရောက်လာသောပရိသတ်ကိုအစပြု၍ဘုံ 31 ဤကောင်းမှုအဖို့ကိုဤကောင်းမှုအဖို့ကိုကြံသိကြ၍ကြံသိကြ၍အမြရာ၍ကြံသိကြ၍ဝန်သာကြသည်ကြံသာကြသည်ကြံသာကြသည်ဖြစ်ပါစေသောအမြဲအမြဲအမြဲယူတော်မူကြပါ